ဆွေးနွေးမဲ့အခါမှာဘုရားရှင်ကသူ့ကိုရှင်းဥစွာပြောပါတယ်
အဋ္ဌိပရောလောကောတိဣတိစေမံပုစ္ဆေတိအဋ္ဌိပရောလောကောတိဣတိစေမေအခအဋ္ဌိပရောလောကောတိဣတိဒေနံပြခိယံဧဝတိမေနောတထတိပိမေနောအညာထတိပိမေနောနောတိပိမေနောနောနောတိပိမေနောတို့တို့တော့ရှုပ်ထွေးတဲ့အယူဝါဒကမ္မပါနော်ဒီဝါဒကိုအမရဝိကိပဝါဒဆိုပြီးတော့ဓမ္မသလတော်မှာဖော်ပြထားပါတယ်။အမရဝိကိပဆိုတဲ့စကားလုံးနဲ့ပတ်တဲ့လို့ကတော့သူကစင်ကြီးမြို့မြို့သာပြင်းနေပြီးတော့ပေရှားမှုကိုပဲအမြဲတမ်းလုပ်တယ်။တိတိကျကျအဖြေကိုတခုမှမပြောတခုမှမပြောအမရဆိုတဲ့ငါးတမျိုးပြင်လည်းမှရှိပါတယ်။အဲ့ဒီငါးတမျိုးကဖမ်းမယ်ဆိုရင်အဖမ်းကအမြဲတမ်းခက်အဲ့ဒီငါးကောင်မစင်းဆိုပြီးတော့ကောင်ရုပ်ဆရာတော်ကကြောင်းမှုရဲ့အကြောင်းသူ့နေပြအပြန်ပါရေးသားထားတာတွေ့ပါတယ်နော်ဒီတော့ဒီငါးကပေရဲထဲမှာသူကအပေါ်တက်လိုက်အောင်းကောက်လိုက်နဲ့အမတန်နှင်းနှင်းမြန်မြန်သွားလာတက်ပြီးတော့သူ့ကိုဖမ်းမယ်ဆိုရင်အမှန်ကအမတန်ခက်အဲ့ဒီပုံစံအတိုင်းပဲဒီပုဂ္ဂိုလ်ကအစိုးတစ်ခုသို့မဟုတ်မိကွန်းတစ်ခုမေးလိုက်ရင်ဒီမိကွန်းရဲ့အဖြေကိုတိတိကျကျတစ်ခါမှမတော်မှမဖြစ်ဘူးဘုဒ္ဓမနုဂုဏလေးတခုနော်အဋ္ဌိပရောလောကောပရောလောကောတမနောလောကတိအဋ္ဌိရှိပါကလားဣတိဤတော်လေဣတိစေဤဣတိဤတော်လေစေအကင်း၍မင်္ဂကိုပုစ္ဆေတိမေမြန်ခဲ့သည်ဖြစ်အံပရောလောကောတမနောလောကတိအဋ္ဌိရှိပါ၏ဟု၍ဣတိဤတော်လေစေအကင်း၍မင်္ဂသည်မေင္ဂအိလက်ဒီအယုဒီအတ္တဖြစ်ခဲ့ညာံဘရလောကကျမလလောကတိအဋ္ဌိဤရှိပါ၏ဟုဤဤဤတို့နှင့်တေတေအံနံထုခဲ့သောအယုဝါဒကိုစင်ပြကြရအကမေဖြစ်ကြခဲ့မိသည်ဖြစ်ညာံဧရဝံတိပိဤတို့ကျမလလောကရှိပါ၏ဟုရလည်းမေင္ဂအိလက်ဒီအယုဒီနောမဟုတ်ပါနောနတိမရှိပါသမဏလောကဒီလိုရှိပါတယ်ဆိုတော့အယူဝါဒလည်းကမရှိပါဘူးတထတိမိသမဏလောကမရှိပါဘူး၍လီမေငါဤလက်တိယူသည်တော့မရှိပါသမဏလောကဘယ်လိုဆိုရင်ရှိပါသလားမေးတော့မရှိဘူးဆိုတော့အယူဝါဒရှိပါတယ်ဆိုတော့အယူဝါဒလည်းမဖြစ်ဘူးဆိုရင်ဘယ်လိုဆိုရင်မရှိဘူးလားလို့မေးလိုက်တဲ့အချိန်ခါကျတော့လေမရှိဘူးဆိုတော့အယူဝါဒမျိုးလည်းကမှမရှိပါဘူးကဲနည်းနည်းလားပေါ့ကွာရှိပါလားမေးတော့လည်းရှိတယ်ဆိုတော့ဤဝါဒမျိုးနဲ့ကမှမရှိဘူးမရှိဘူးလားလို့မေးတော့လည်းမရှိဘူးဆိုတော့ဤဝါဒမျိုးနဲ့ကမှမရှိဘူးလေအဖမ်းကမဖြစ်ဘူးလေအဲ့တော့ဘယ်လိုလုပ်ဖမ်းမယ်တော့မသိဘူးနော်အဖမ်းကတော့ဘယ်လိုဖြစ်နေလဲအညတ္တတိပိနှစ်ပါးစုံမှတစ်မျိုးတခြားလားလို့ဒီလိုမေးအဲ့လိုလေအညတ္တတိပိနှစ်ပါးစုံမှာတမျိုးတခြားတစ်ပါးဟူ၍လည်းပဲမြင်ငါဤလက်ဒီအယူသည်ရောမဟုတ်ပါရှိတယ်လည်းမဟုတ်ဘူးမရှိတယ်လည်းမဟုတ်ဘူးအဲ့ဒီနှစ်မျိုးမှာလွဲနေတဲ့တခြားတစ်မျိုးလားလို့မေးကြည့်တော့လေအဲ့ဒါလည်းမဟုတ်ဘူးတဲ့ဘုရားနော်အဲ့ဒီလိုလည်းမဟုတ်ပါဘူးတဲ့နောက်တစ်ခုကလည်းဣတိတိအဲနောတိပိမေနောနောတိပိသုံးမျိုးလုံးမဟုတ်ပါသလားဟူ၍လည်းပဲမေငါဤလက်ဒီယူသည်နောမနောမဟုတ်ပါနောအဋ္ဌိမရှိပါသုံးမျိုးလုံးမဟုတ်ဘူးဆိုတဲ့သဘောတရားလည်းငါမှမရှိပါဘူးသုံးမျိုးလုံးဆိုတဲ့ရှိတယ်ဆိုတဲ့အယူဝါဒလည်းငါမှမရှိဘူးမရှိဘူးဆိုတဲ့အယူဝါဒလည်းမရှိဘူးရှိဘူးမရှိတာနဲ့ရှိတာနှစ်ခုတခြားတစ်မျိုးဆိုတာလည်းငါမှမရှိဘူးဒီသုံးခုလုံးကမှဘာမှမရှိပါဘူးနောနောတိမဟုတ်ဘူးမဟုတ်ဘူးဆိုတဲ့အဝါဒမျိုးတွေလည်းမေအားမေငါဤလက်ဒီယူဟာလည်းတော့မရှိပါဘူးတော့အတ္တိမရှိမဟုတ်ဘူးမဟုတ်ဘူးဆိုတဲ့အဝါဒမျိုးတွေလည်းငါ့မှာမရှိပါဘူးဆိုတော့သူကဘယ်လိုခံမလဲအဲ့ဒီလိုအယူအဆတွေနော်နောက်တစ်ခုနတ်ရှိဘရဏောကဓမ္မနောကမရှိဘူးလားလို့သူမေးအဲ့ဒီတိုင်းပဲသူကပြန်ဖြေတယ်နောက်တစ်ခုအတ္တိဆနတ်ရှိဆဘရဏောကဒါပြည့်ဓမ္မနောကရှိတယ်လည်းမဟုတ်ဘူးမရှိတယ်လည်းမဟုတ်ဘူးဆိုလာလို့မေးချင်တော့လေဒီလိုပဲလူကလေးချက်ပြန်ဖြစ်တယ်နေဝတိနတ်နတ်ဒီပရလောကဓမ္မနလောကမရှိတယ်လည်းမဟုတ်ဘူးရှိတယ်လည်းမဟုတ်ဘူးလားလို့မေးတယ်တော့လေဒီလိုပဲလေးခုပြန်ပြီးဖြစ်ပြန်တယ်အဋ္ဌိကတ္တဩဘပါတိက
အဖြစ်ပေးလိုက်ရင်အတ္တဝါရကိုလက်ခံပြီးတာဖြစ်တယ်အတ္တရှိတဲ့အတ္တက
ဒီတက်ပြကတဲ့ဆိုတဲ့သကလုံးကအတ္တကိုသူတို့ကပရိယအနေနဲ့လက်သုံးထားတဲ့စကားဖြစ်တယ်။ဒီတော့ဒေပိနောတက်ပြကတဲ့ဗျာရှင်ရှိပါတယ်ဆိုရင်ဒေပိနောအတ္တရှိပါတယ်ဆိုတာကိုခံရရောက်။ဒေပိနောတက်ပြကတဲ့ဗျာရှင်မရှိပါဘူးဆိုရင်လည်းဒေပိနောတက်ပြကတဲ့အမိရတဲ့အတ္တဟာမရှိဘူးလို့ပြောရရောက်။အဲ့တော့အတ္တဝါဒကိုလက်ခံမြေအဖြစ်နေတတ်တဲ့သကလုံးကအဖြစ်ပေးခဲ့တယ်။ အဲ့ဒါကြောင့်ဒီလိုမေကုန်းနေဖို့အဖြစ်မပေးခဲ့ခြင်းဖြစ်ပါတယ်။သို့သော်သူတို့ဘက်ကအကြောင်းပြရတာကတော့အတ္တရှိတယ်ဆိုတာကိုသူဘယ်လိုမှညင်းမရလို့ဒီရှင်ဂေါတမဟာဒီစကားတွေကိုအဖြစ်မပေးတာပါဆိုပြီးသူတို့ဟိန္ဒူစတဲ့ပုဂ္ဂိုလ်တွေကတော့ဝေဖန်ကြပါတယ်။ဒါကသူတို့အတ္တကိုသူကသိဆွဲလန်းယုံကြည်နေကြတာ။အတ္တကိုသိဆွဲလန်းယုံကြည်နေတဲ့ပုဂ္ဂိုလ်တွေကဒီမေကုန်းနေကိုဖြေလိုက
ယ်နော်အဲ့တော့ဒီနေရာမှာဘုန်းကြီးညာကပြောခဲ့ဘယ်လိုပဲအကြောင်းတရားတွေသင်္ချာရှိနေသေးရင်အကျိုးတရားကတော့သင်္ချာရှိမှာပဲအကြောင်းတရားတွေခြုံငင်းသွားခဲ့မယ်ဆိုရင်အကျိုးတရားတွေလည်းခြုံငင်းသွားမယ်စီဆိုတဲ့အကြောင်းတစ်ခုမိဆိုတဲ့အကြောင်းတစ်ခုကိုအစွဲပြုပြီးစီမိတည်တော့နေတယ်စီဆိုတဲ့အကြောင်းကလည်းကုန်ခန့်သွားပြီးဖြစ်တယ်မိဆိုတဲ့အကြောင်းတရားကလည်းလောကျန်းလို့ကုန်ခန့်သွားပြီးဖြစ်တယ်ဒီလိုအကြောင်းတရားတွေကုန်ခန့်သွားပြီးဆိုလို့ရှိရင်မိဒီအလုံးလုံးငြိမ့်သွားတယ်ငြိမ့်သွားတဲ့မိဒီငြိမ့်နေလို့ပဲပြောရမယ်ရှစ်ဆက်ပြီးမပြောဖို့လိုသေးတယ်မလိုတော့ဘူးဟုတ်လားအကြောင်းတရားသင်္ချာရှိနေတော့ကအကျိုးဖြစ်တဲ့ဉာဏ်ရှိမိသည်သင်္ချာရှိတယ်။အကြောင်းတရားဒီအကုန်ဆုံးပြည့်စုံသွားတည်နေတဲ့ဒီပိုင်းတဲ့ဒီအကျိုးတရားဒီသင်္ချာရှိနေသလားမရှိတော့ဘူးနော်။ဒါကြောင့်ဒီနေရာမှာအဇဇတကဗာမက်ဆိုဆရာကိုလျှောက်ထားတယ်။မြတ်စွာဘုရားတပည့်တော်ကမျက်မှောက်ဘဝမှာယဟန်ပြုအပ်ခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားကိုတပည့်တော်ကမေးတော်လဲဒီသိသိကြီးကဒီကသူ့ရဲ့အမရဝိဇ္ဇဘဝါဒဘောဓာလင်အဖြစ်ပြည်ပါလေမြတ်စွာဘုရားတပည့်တော်ကတရားသိအကြောင်းကိုမေးတဲ့အခါတောင်းပင်းတဲ့အကြောင်းကိုအဖြစ်ပြည်ဆိုတော့တောင်းပင်းအကြောင်းကိုမေးတဲ့အခါတရားသိအကြောင်းကိုအဖြစ်ပြည်ဆိုဖြစ်နေပါလေမြတ်စွာဘုရားဒါကြောင့်တပည့်တော်ဟာသူ့ရဲ့ဤဝါဒကိုနှစ်လဲမဖြစ်တဲ့ဘောကိုသို့တော့ကံနဲ့မကန့်ကွက်ခဲ့ပါဘူးမကပ်ွက်ပဲနဲ့ဉာဏ်မှထပ်ပြီးတန်ရခဲ့ပါလေမြတ်စွာဘုရားဆိုပြီးတော့သူကကျင်းလို့တယောက်ခတ်အဲ့ဒီလိုတယောက်ခတ်ပြီးတဲ့အချိန်မှာခြေတော်မှာအလားတူမိဂုံးကိုပြန်ရှင်ကိုသူကထပ်ပြီးမင်းမြန်တော့မင်းမြန်ပြန်ပါတယ်မြတ်စွာဘုရားအလားတူပဲပြည့်ပါလေပြန်ရှင်ကိုဒီမိဂုံးကိုထပ်မှပြီးမင်းမြန်ပါတယ်ဆိုပြီးတော့စင်ဒီအတ္တမြင်းဒီအတ္တစတဲ့လောကီအတ္တပညာအမျိုးမျိုးကိုအကြောင်းပြုပြီးအတ္တမင်းဝန်ကြောင့်လုံငယ်ရည်ရှာဖို့နိုင်တဲ့အတွက်ဒီလုံငယ်ရတော့ဖြင့်မိမိကိုချမ်းသာအောင်ဒီဘောအွန်တုတ်တဲ့အောင်ဆွေမျိုးသားတွေကိုချမ်းသာအောင်ဒီဘောအွန်တုတ်တဲ့အောင်မိသားစုတွေကိုဒီဘောအွန်ချမ်းသာအောင်ကြိုးတဲ့အောင်ရက်ဆောင်နိုင်သလိုနိုင်ရတုပ္ပိရောင်ကျောင်းဖြစ်တဲ့ကောင်းမှုကုသိုလ်တွေကိုလည်းပြည့်စုံပြည့်စုံနိုင်သလိုအလားတူပဲသာရဘုံတို့မရောက်ခါရှင်ရန်ပြုခြင်းကြည့်မှုတော့အကြောင်းကြောင့်မြင့်မောက်ဘဝမှာလည်းငိဋ္ဌရရှိနိုင်တဲ့ယဟန်ပြိပတ်ခြင်းအကျိုးတရားဒီအကျိုးတရားကိုရှင်တော်ဘုရားဖျားပြညာတော်မူနိုင်ပါသလားဆိုပြီးတော့ဒီမေကုကိုဘုရားရှင်ကိုသူကထပ်ပြီးမြင်းမြန်တော်မူပါတယ်အဲ့ဒီခါကျတော့မှဘုရားရှင်ကဘယ်လိုမေးကြည့်လဲလက်ကမဟာရာဇဒိဋ္ဌိမဟာရာဇတင်ကြီးဝိဒ္ဓပတိဘုစိတ်သာမိယထံတိခမိယတတ္ထံပြပေးသာတိမဟာရဏဒလာယောမင်းမြတ်လက်ကတဏ္ဍိန်ဘုံပါဤဒိဋ္ဌိထောသောဖြစ်ပါမူကမဟာရဏဒလာယောမင်းမြတ်ဉာဏ်ဝါသိဘုရားနှင့်တိဋ္ဌအင်ညာ၌ပရိဘောစိတ်သာမိဒီဘံပြန်၍မင်းမြန်ရပေအံယထာအကျဉ်တော်သောအရှင်ယအဖြစ်တေတေယတဏ္ဍ၌ခမေယဖြစ်တဲ့တရားဤတတ္တထုကဲ့သို့သောနေဖြစ်တတ်သောအရှင်ယအဖြစ်နန္တုမင်းကွင်းရဲ့အဖြစ်ကိုမြတ်ကရိယာဖြင့်ဖြေကြပါဒလာယောမင်းမြတ်မာဘိယံကမြင့်မောက်သောယဟန်ဘုရားရဲ့ယဟန်ပြုခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားဒီကောင်ကပြပညာတော်မူနိုင်ပါလေဟုတ်ပြနိုင်တော်မူပါလေသို့သောဒီနေရာမှာသင်္ဒဂါရောမင်းမြတ်ကိုငါပြရှင်ကထပ်မှန်ပြီးမေဘုတ္တကိုမြင့်မယ်သင်္ဒဂါရောနှိမ့်ချတဲ့အတဲ့အဖြစ်ပေးပါနော်
ယံမင်းမင်းသည်မဟာရသာဣဒ္ဓတိအတ္တမူရိသောဓာတောကမ္မကရောဘုဗုံထာယိပိသဏိပါတိပိကရမတိကောဝိမနာပသာရိပိယဝတိမူခမုခုံလောကကောတတ္တဧဝမတ္တာမဟာရဏတက္ကတော်မင်းမြတ်ဉာဏ်ထုံငါပြမင်းမြတ်အမျိုးကိုတွွန်သိတက္ကတော်မင်းမြတ်ဒီကိအဘယ်တော့နေမင်းမြတ်ဒီအောင်းမဲမှတ်တင်ပါသည်နီငါပြကုမင်းကိုလူမင်းမြတ်ဒီမေကွန်းရဲ့အဖြစ်ကိုသင်ဘယ်လိုအောက်မြင်မှတ်တင်လဲတို့ဒီမေကွန်းနဲ့ပတ်သက်လို့သင်ဘယ်လိုအောက်မြင်မှတ်တင်ကြလဲမဟာရဇာတကတော်မင်းမြတ်ဣဒ္ဓဤလောက၌ဒေသအာဓာတောကျွံပြစ်တော်ကမ္မကရောသင်တကတော်မင်းမြတ်ရဲ့လုပ်ငန်းရပ်ကိုပြုလုပ်ရင်းနေတော့ဘုဗုံထိုင်သင်တကတော်မင်းမြတ်ရဲ့ရှေ့၌အိယံမှန်ထလေရှိတော်ပိသဏိပါတိသင်္တကရောမင်းမြတ်အိယဝင်ကြီးတဲ့နောက်ပိုင်းကာလမှာအိယကဝင်လေးရှိတော်ဂိင်္ဂရပရိကဝီအဘယ်အမှုကိုပြုလုပ်ပေးရပါအန်ဒီဟုအမြဲတမ်းပြစူဇန်ရှင်ကြီးလည်းရှိတော်မနဘဇာရီနှစ်တည်းမျက်လုံးခွေရသောအကျင့်ကိုသာပြုခြင်းလိုက်လာလျက်ရှိတော်ဘီယဝတိချစ်ဖွဲ့သောစကားကိုသာပြောဆိုလျက်ရှိတော်မုခုံလောကကောညဏတော်ကိုအမြဲတမ်းမောကြည့်လျက်ရှိတော်မူရင်းတော်ယောက်ျားယောက်တိဒေသင်္ကာရောမင်းရဲ့ဓမ္မအတ္တရှိသည်ဖြစ်လျာသည်ဂျုံကောင်းတယောက်ပေါ့နော်ဂျုံကောင်းတယောက်ရဲ့အင်္ဂါရက်ဒီကိုဖော်ပြထားတယ်ဘုဗုံထိုင်အဲ့ဒီအချိန်ခါမှာအိရကထိုင်ရှင်ဥစွာသူကကြိုပြီးထိုင်ပိဇာနိပါတိအဲ့ဒီခါကျတော့နောက်မှအိတ်ထဲဂိင်္ဂါရပရိသဝီရှင်မင်းအတွက်ငါဘာရင်းမြန်ပြုလို့မရပါမလဲဆိုပြီးအမြဲတမ်းစွန့်စွန့်ဆင်ញင်လေးရှိမနာပဇာရီရှင်မင်းရှင်မြနိုးဝေရဖြစ်တဲ့ကိုကျင့်တိလဒေကိုအမြဲတမ်းလိုက်နာပြုခြင်းလေးရှိပိယဝါဒီရှင်းပြွယ်စကားကိုတော့ပြောစင်လေးရှိတယ်ထောလကန်ကဘယ်တော့မှမပြောဘူးထောလကန်ကပြောရင်ဘာဖြစ်လဲဟမ်ဒီဘုပွဲတော့ကြမယ်ဒီနေ့ရိုက်ကြတော့ဟုတ်တယ်မဟုတ်လားပြီးတော့ထောလကန်ကဘယ်တော့မှမပြောဘူးမုခုံလောကကောခယုမစက်ပဲနဲ့မျက်နှာဟိုဘက်လဲပြီးတော့ပြောရအောင်မတုံမလုံးနဲ့မသိညံဆောင်နေတာမျိုးဟုတ်သလားမဟုတ်ဘူးမျက်နှာကအမြဲတမ်းမောကြည့်နေတယ်ဘာလို့ ਆ မလဲဆိုတော့အမြဲတမ်းအကဲခတ်နေတယ်အဲ့ဒီလိုကျောင်းရောက်တဲ့တယောက်တင့်တန်တာမှာရှိပြီဆိုကြတော့အလုကမတယောက်တင့်မှာရှိပြီဆိုကြတော့အဲ့ဒီအလုကမရဲ့ကဘာဖြစ်ကြလဲတသယေဝမနာဣသရိယဝတ္တဘောအဘုဒ္ဓံဝတ္တဘောဘုဒ္ဓံငတိပုညနာဝိပါကောအယံဟိရကမကတောအသဒတတဝိတိဘုဒ္ဓောမနောသောအဟံမိမနောသောတဏ္ဍောကျောင်းရောက်ရဲ့တန်တန်၌ဣဝံဤကဲ့သို့သောစေအကျံစီသည်အတ္တဖြစ်ပေါ်၍လာလျာဤဘောဥအချင်းတို့ဣသရိယဝတ္တအလုံးအံ့ဩဖွယ်ရှိပါပေသောဘောဥအချင်းတို့အဘုဒ္ဓံဝတ္တမဖြစ်စမှုဥအတိဖြစ်ပါပေသောဘုံဉာဏ်ကောင်းမှုကုသိုလ်တို့၏ဂတိလာယဂတိဒီကဘောဝတ္တဩအံ့ဩဝဲကောင်းပါပေသောဘုံဉာဏ်ကောင်းမှုကုသိုလ်တို့၏ဝိပါကအယုတ်တရားဒီကဘောဝတ္တဩအံ့ဩဝဲကောင်းပါပေသောကောင်းမှုကုသိုလ်တို့ရဲ့လာယဂတိကောင်းမှုကုသိုလ်တို့ရဲ့အကျိုးတရားတွေကသိအောင်ကိုကောင်းနေတယ်နော်ဘယ်လိုလဲတရားကြီးရကမကတောအသဒတတုပိတိဘုဒ္ဓမနောသောအဟံမိမနောသောယံဟိရကမကတောအသဒတတုဝေရီဘုဒ္ဓဝေရီမိမြေရသဖြစ်သောယံဟိရကမကတောအသဒတတုဤမကရတန်ရှင်ဘယင်အသဒတတိမနောသောလူသာဒုက္ခဖြစ်ပါပေ၏ဟံမိငါဒီလည်းပဲမနောသောလူသားဒုသာဖြစ်ပါပေ၏မင်္ဂလာတိတ်ကိုကြည့်ပြီးဟောချုပ်မင်းလုံးနေတဲ့ဝိရိယမိဖရဲ့နိုင်ရနာတခုဖြစ်တဲ့ဒီအစတသဘင်ဟာလဲလူသားဒုမြတ်တာဖြစ်ပါလေငါလည်းလူသားဒုပဲဖြစ်တယ်ဘယ်နဲ့လို့မှားလို့မှန်းနော်ငါနေတယ်သူ့ကဘုန်းကြီးတို့ဘုရားအလုံးတော်ကနေပြီးတော့မူလမရိယာယတုတ်မှန်ယဟန်ငါရကိုရှင်းပြအောင်မဲ့ပဲဇာလန်းလေးကိုထုတ်ဖော်ပြီးတော့ဆုံးဆုံးမှာတဲ့အပိုင်းမှာ
ဘကုံးနှစ်ဖက်ရမှာခေါင်းပေါက်လာတဲ့လူသားချင်းကတော့အတူတူပါပဲဒါပေမဲ့ဘကုံးနှစ်ဖက်ရမှာခေါင်းပေါက်လာတဲ့လူသားတွေထဲမှာပညာရှိဆိုတာကတယောက်တည်းသာရှိပါတယ်ဆိုပြီးဒီလိုဆွဆုံးမှာပုံပါတယ်เนาะလူသားချင်းတော့ကြူတယ်ဒါပေမဲ့ပညာမှာမဖြစ်နေလေယဟိရကမဂတောအသနကတဝိတိဟိဘုဒ္ဓမနောသောအဟံတိမနောသောယဟိရသမဂတောအသနတတဝိတိဘုဒ္ဓပိသဟိကာမကုဏေဟိသမပိယသမင်ဟိဘုဒ္ဓပရိစရိမိဒေဝမေဟိယဟိရသမဂတောအသနတတဝိတိဟိဘုဒ္ဓဝေရိမိမိယယသယရဏဖြစ်သောမကရတန်ရှင်ဤဘယင်အသတတမင်းဟိရင်ဆိုင်ကမ္မကုဏ္ဏိအာယုဃဘာကမ္မကုံတရားတို့ဖြင့်သမတိတော်ပြည့်စုံကုန်လုံးဤဖြစ်ဖြင့်မင်းကြီးတော်ပြည့်စုံဤညုတိဖြစ်ဖြင့်ပရိစ္ဆာရိတိစံပေဖြင့်ကြွ၍နေရပေ၏သူကြည်လည်းတော့ကမ္မကုံ၅ပါးတို့ဖြင့်ဖြစ်ဖြင့်တည်တည်ပြည့်ပြည့်စုံစုံဖြင့်စံပေပြီးတော့နေထိုင်နေလေဒါပေမဲ့ဒီဘက်ကသူ့ကိုကြည့်လိုက်တော့မဖြစ်လေဒီဟောမင်းကြီးနတ်သားလို့ဖြစ်အဖေလည်းတန်းတာပဲ။ဒီပင်ကားရရှိမရှိတော့မပြောတတ်ဘူးနော်။သူကတော်တော်တော့များနေပုံရပါတယ်။ဟုတ်တယ်မလား။နန်းကလည်းတော်တော်လေးကြည်ပြတ်တဲ့သဘောတော့ရှိပုံရတယ်။ဘာဖြစ်လို့လဲ။ခုဘုရားရှင်ခြံကိုတရားနာလာတဲ့အချိန်ခါမှာသူ့ရဲ့မောင်မမိန့်တန်900ကစေဝတန်စာရေးဝုတ်ပြီးတော့ချက်ချင်းလိုက်ပါလာနေတယ်ဆိုတော့ခမတိတာငါရဘောင်းကျင်တဲ့တော့နည်းနည်းကြောချင်းကြောလိုက်မှထမပါတယ်เนาะဒီတော့နတ်သားတူဦးကဲ့သို့တင့်တင့်တယ်တယ်ဖြစ်သူကနေနိုင်နေနေဟံပနမိတတ္တသောကမ္မကရောဘုဗုဒ္ဓယိပစ္ဆာနိဗ္ဗာတိကင်္ကာရပရိသဝိမနမသရိပိယဝတိမူခုံလောတ္တကောဟံပနငန္တိကအတ္တသောအဇတတဗိမမိညာတိကမ္မကရောအမှုလုံငန်းရမင်းမြတ်ကိုပြုလုပ်ပြီးပြရသောဘုဟုထိုင်ရှင်သောဣရမထလည်းရှိရသောပိဇာနိပါတိသောမဣရသို့ဝင်ရောက်၍ဝင်ရောက်နေရှိရသောဂိန္ဒရပရိကဝီဘယ်ဟုကိုပြုလုပ်ပြရပါအာနိဟုအမြဲတမ်းသုဇံစဉ်းဉျလျက်ရှိသောမနဘဇာယိနှစ်တည်းမြတ်တို့ဝေရသောကိုခြင်းသီလကိုသလိုက်လံပြုခြင်းလည်းရှိရသောဣယဝတိဖြစ်ခြင်းမြတ်တို့ဘယသောစကားကိုသာမြတ်ပြားလေးရှိရသောမုခုံလောကကိုအဇတနာဘိမိမြတ်ရဲ့မျက်နှာကိုသာအမြဲတမ်းမောကြည့်လျက်ရှိရသောဒါသောကျွံယောင်ကြသည့်အဟောင်းကြီးဖြစ်ဖြစ်အတ္တိအတ္တဖြစ်ဖြစ်နေပြီဒါသောကျွံယောင်ကြသည့်အမိဖြစ်ဖြစ်နေပြီငါ့ကိုပြန်ကြည့်လိုက်တဲ့အချိန်ခါကျတော့ငါကရှင်မင်းရဲ့လုံငန်းရမင်္ဂလာကိုပြုလုပ်ပေးရတဲ့ရှင်ဥစွာရှင်မင်းရဲ့အိတ်ရှင်ဥစွာကြွတင်ပြီးရှင်မင်းအိယာမှထားရတဲ့နောက်မှအိယာကိုဝင်ရတဲ့ဘယ်လုံငန်းရက်တွေကိုငါပြုလို့ပေးရပါမလဲလို့စူးစမ်းဆင်ခြင်ပြီးတော့အမြဲတမ်းနေထိုင်ရတယ်ရှင်မင်းနှစ်တဲ့ညံလို့ဘွေရသောကိုကျင့်သီလရင်းနဲ့ပြည့်စုံမှုအမြဲတမ်းလိုက်နာပြုခြင်းပြီးနေရတယ်ရှင်ခင်ညံလို့ဘွေရသောစကားကိုကအမြဲတမ်းပြောဆိုပြီးတော့နေထိုင်ရတယ်မြတ်ငါကောအမြဲတမ်းဟောကြည့်နေရတဲ့ကျောင်းကြားတုံးကဖြစ်နေရတယ်။သောမောဇာတတံသောဝတတံဟံပုညာတိခရိယံသောမောသောအဟံထုံငါတိဝတစင်စီဧကအမှန်အဖြစ်ဘုရားနိကောင်းမှုကုသိုလ်တို့သောကရိယာလည်းများပြုခြင်းရပါဘုကဝတအတ္တကောင်းလေရာတိယန္တုနဟံသီတမတ်သောအဟံဟိတဝအကတယနိဝဋ္ဌံဤသာတိတဝအဂရသမဏဂရိယပပိသေးရဏိဟံဃာတိကိလမတုံသံဃောစီကိုဩဟာရိတဝါယိပယိဘာသာယမိဝဋ္ဌဏိဖန်ယိစုနေဝတ္တနာတို့ကိုဣသာဩဟာရိဘာသာယမိဝဋ္ဌဏိဖန်ယိစုနေဝတ္တနာတို့ကိုဣသာတိတဝါပုံလိုက်ရအဂရသမအေယတိကံလူပုံမှအနဂရိယအိယမထောင်းတိဟံဃောတို့ဘဗိနိယဝင်ရောက်ရရှိဟံပြုရပါမောကရယနုနာကောင်းကြီးစွာခန္ဓာတို့ဒီလိုကြီးအာမကြဘူးလားဟမ်ဒီလိုကြီးဘုန်းကြီးတွေကအာမကြဘူးလားငြင်းနေတယ်ဟုတ်တယ်မလားအာမကြဘူးအာမကြလို့ ground ချက်ချုပ်မရကြတာနော်ဟိုဒီမှာကြည့်ဒီကျွန်တယောက်ကနေပြီးတော့ဒီစိတ်ကဖြစ်ပေါ်လာပြီဖြစ်ပေါ်လာတဲ့အခါမဖြစ်တဲ့
အရင်ပြီးတော့လူမကောငါဆုံးပါမယ်ဆံမုတ်စီတွေကိုငါပယ်တော့မယ်ပယ်ပြီးရင်ကအရင်ပြီးတော့တဲ့ရံပုံကိုအရင်ပြီးတော့တဲ့လူပုံမှာအရင်မတောင်းတဲ့ရံပုံကိုမရောက်ပြီးငါပြန်ရှင်ဟန်ပြုတ်ရမယ်ဆိုရင်တော့သိကောင်းမယ်ဆိုပြီးတော့သူကဒီလိုစဉ်းစားတယ်အဲဒီလိုစဉ်းစားလိုက်ပြီးအခါဘာလုပ်ကြလဲသောအပရိနာသမီးနခိတမတောဩဟာရိတဝကာယံယောထာတိသစ္စာတ္တဝအာခရသမန္နဂရိယပပိတိယမောထုံကျွံယောင်ကြသည်အပရိနာသမီးနတဘသောအချိန်ကကာလ၌ဝိသမတောသံဃုစိတ်ကိုဩဟာရိတဝယိပိပေကာယံယောထာတိဖန်ယိစွနဲ့ဝတ္တငါတော်ကိုအစ္ဆာတ္တဝဖုံးလိုက်ပေအာခရသမအိယတိဆောင်လုံးကောမှအနဂရိယအိယမထောင်းသည့်ယဟမောသောပပိစေယဝင်ရောက်၍ရှင်ဟပြုလျာ၏။တမိတော်စဉ်းစားထားပါလေဗျာ။တစ်ချိန်တော့ဖြစ်ရမှာပေါ့ဒီလိုပုံစံမျိုးဟုတ်ကလား။မဟုတ်ပါဘူး။ခြားတယ်။ဒါကဘုန်းကြီးကဓမ္မမျိုးတော့သဘောကျပါလေ။ယောက်ျားပဲယွန့်ချင်တဲ့လက်စံဂျိုမန်ဂျိုးစံလိုက်ပေါ့။မလုပ်ဘူးလေတုဆုတုဆု။သူမြတ်တမိဂျုံခန္ဓာကြတော့တုဆုတုဆုမရှိဘူး။ဟုတ်တယ်မလားခုတန်တော်ဝင်ခြင်းဒုက္ခမှလွတ်မြောက်ရင်ကြတော့မိတို့ကျွမ်းသာမလို့ပါတစ်ချိန်တော့ဆရာတော်ရှင်ကြီးပြီးတော့ရောက်မှာပါလေလုံးလေးခန့်ပြောက်ပြောက်နဲ့လာချော့ဟုတ်တယ်မလားကဲဒီမှာကြည့်သူကဝင်ရောက်ပြီးရှင်ရန်ပြုလိုက်ပြီတကယ်နဲ့သံဖို့စင်တွေကိုပယ်လိုက်ပြီဖန်ရင်စွန့်တဲ့ဝတ်ငန်းတွေလည်းရှင်မြတ်လိုက်ပြီရှင်မြတ်ပြီးတော့မလုပ်ကြလဲသောအယောပမေတိတောသမဏောကာယိနတံဝတ္တဝိဟရိယဝဇာယတံဝတ္တဝိဟရိယမနတံဝတ္တဝိဟရိယခာတိသာဒေနပရမတယတံတုသောမောထုယဟံတောတိအယောမိတောလျေပပတိတောသမဏောကောယောယေရှင်ဟံပိစီတံရှင်ဟံပြုမိတိသမဏောဖြစ်လတ်သောကာယနာကိုဖြင့်တံဝတ္တဆောင်စည်းလျက်ဝိထရေယအနိထိုင်လျာဤကာယကနိကိုဆောင်စည်းမိနေတယ်ကာယကမှာအကုသိုလ်ကြားရင်ခင်းပေါက်ပြီးဝင်ရောက်မလားအောင်ဆောင်စည်းနေတယ်ဝါဇယဝတိကံဖြင့်တံဝတ္တဆောင်စည်းလျက်ဝိထရေယအနိထိုင်လျာဤဝတိကံဒီကိုလည်းဆောင်စည်းပြီးတော့နေထိုင်တယ်မနတတံဝတ္တဝိဟရေယမနတတမနောကံဖြင့်တံဝတ္တဆောင်စည်းလျက်ယေမနောဒွါရဖြင့်တံဝတ္တဆောင်စည်းလျက်အဝိဇ္ဇရိယနှင့်နေထိုင်လျာ၏ကာယကံဝစီကံမနောကံ၏ကိုဆောင်စည်းပြီးတော့နေထိုင်လေခာတိစေရဏံပရမတ္ထာယတံတုသောအမိရတောပဝိဝေကေခာတိစေရဏံပရမတ္ထာယသာလမုတ်တိချင်းကိုဘုံလန်းခြင်းနှင့်လွန်မြောက်သောလွန်မြောက်သောအတိုင်းတည်းရှိသည်ဖြစ်၍တံတုသောရွံ့ရွယ်လေသည်ဟောတိဖြစ်၏သာလမုတ်တိချင်းဖြင့်ကိုပေးစားထားရပါဓာရီကိုသိပြီးမဆိုင်ဘူးမုလန်ကြုတ်ချက်ရောင်ရဲလွယ်တဲ့စိတ်ဓာတ်ကြီးအများကြီးရှိနေတယ်ယဟန်ရဲ့လိုဖြစ်လာပြီဆိုရင်တော့ရတာလေးနဲ့ရောင်ရဲနှိုင်တဲ့စိတ်ဓာတ်ရှိဖို့တော့လိုပါတယ်အချုံရရဲ့အချုံနဲ့ပဲရှင်းနိုင်ရမယ်အချင်းရရဲ့အချင်းနဲ့ပဲရှင်းနိုင်ရမယ်ချင်းလိုက်ပြုလိုက်စားလိုက်တောင်းလိုက်ဒီပုံစံမျိုးတွေကိုကြိုက်ကြလားရန်တန်နဲ့ရောင်ရဲနိုင်တဲ့တန်တုတ်ကြီးကုံရှိရတယ်။ဘင်္ဂမလည်းရတဲ့နဲ့ရောင်ရဲနိုင်ရမယ်။ဆွမ်းမလည်းရတဲ့နဲ့ရောင်ရဲနိုင်ရမယ်။ကြောင်းမလည်းရတဲ့နဲ့ရောင်ရဲနိုင်ရမယ်။ဈေးပစ္စည်းမလည်းရတဲ့နဲ့ရောင်ရဲနိုင်တဲ့ဆွမ်းအားရှိရမယ်။အမီရတော်ဘောင်းကြီးရဲ့ဒီပောင်းကြီးဝေကင်းဝေကသုံးပြနဲ့အပြေတော်ကိုလျော်ပြိုပိုင်ရဲ့ရှိစီဟောဒီပြီ။ကာယဝိဝေကစိတ်ကြဝိဝေကဥပ္ပရိဝိဝေကခေါ်ဆိုအပ်တဲ့ဝိဝေကသုံးပါး၌ဝိရိယပျော်ပိုက်နှိမ့်ချိန်နေတဲ့သူတော်ကောင်းဖြစ်ရမယ်။သာသနာ့ဘောင်းဝင်လာပြီဆိုရင်တွေ့တယ်တွေ့တယ်တွေ့တယ်အပေါ်မရှိရင်တယောက်ကထွက်ပြီဆိုတော့တယောက်ကမနေနိုင်ဘူးသူလည်းထွက်မယ်။ဒီကုံကမျိုးဟုတ်သလားမဟုတ်ဘူး။ဒီလိုတော့မပြတ်ချင်ပါဘူး။ဒါကသူကခင်ရတယ်တော်တော်ခက်နေ။သူကနားအကြောင်းများတာပေါ့လေ။ဟုတ်တယ်မဟုတ်လား။ဒီတော့တွဲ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 နဲ့နေထိုင်တာမျိုးကိုဘုရားရှင်ကမနစ်ချိုက်ပါဘူး။သကိုကြီးတကယ်ရသိတဲ့နေထိုင်တဲ့ကာယဝိဝေကစိတ်ဓာတ်ဝိဝေကဆိုတာကတော့ဘုန်းကြီးတို့ကာမိသန္တနိဝရဏစတဲ့၊ဉာဘာဇနိဝရဏစတဲ့နိဝရဏကိလေသာအငြိအကြီးချင်းကစိတ်ဓာတ်တွေကိုဖြူစင်တန်ရှင်းသွားအောင်သမထဇန်ဒီကိုစရိဉ္ဇပြင့်ကြံကြုတ်ကိုပေါ်မြန်အထုဝါပါနေနော်အ
အဲ့ဒီလိုအပ်ချုပ်တဲ့လုပ်ငန်းခွင်မှာသူကမွေးရပြောပိုက်နှစ်ချက်ပြီးတော့နေတယ်။နောက်တစ်ခုဥပရိဝိဝေကဆိုတာကတော့ခန္ဓုပတိသင်္ခါအဘိသင်္ခါရုပတိကိလေသုပတိကာမုပတိဆိုတဲ့ဥပတိလေးပြန်ကျင်းစင်ရာဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်နဲ့မွေးရပြောပိုက်နှစ်ချက်လို့ရှိတယ်။အာယုံ၅ပါးကာမဂုဏ်တရားတွေကကာမတဏှာရဲ့တရားဖြစ်လို့ကာမကာမုပတိလို့ခေါ်ပါတယ်။အဲဒီအာယုံ၅ပါးကာမဂုဏ်တရားတွေလည်းနိဗ္ဗာန်တရားပေါ်မြတ်မှကိစ္စနေတယ်။မိသင်္ခါရုပတိဆိုတာကတော့ဘဝတည်းတစ်ခုကိုဖြစ်ပေါ်စေတတ်တဲ့စွမ်းအားရှိတဲ့ကုသိုလ်သင်္ခါရတရားအကုသိုလ်သင်္ခါရတရားတွေဟာမန္တရာဝဆင်းရဲဒုက္ခရဲ့တရားအစစ်ဖြစ်လို့သူတို့ကလည်းမိသင်္ခါရုပတိလို့ခေါ်တယ်။သောအဘိသင်္ခါရုဂတိအမိရရဲ့ကုသိုလ်သင်္ခါရအကုသိုလ်သင်္ခါရတရားကြီးလဲနိဗ္ဗာန်တရားမြတ်မှာမရှိဘူးသိစိတ်နေတယ်။ခန္ဓုဂတိခန္ဓာ၅ပါးယုတ်တန်တရားကြီးဟာလဲဘောဓံတိဒုက္ခဝိအစရှိတန္တရာဝဇိယဒုက္ခဝဘတို့ရဲ့တရားဖြစ်နေတဲ့အတွက်ကြောင့်သို့ဟုလဲဥပရိတရားကြီးလို့ခေါ်ပါတယ်။ဒုက္ခန္ဓုဂတိအမိရရဲ့ခန္ဓာ၅ပါးယုတ်တန်တရားကြီးလဲနိဗ္ဗာန်တရားမြတ်မှာရှိဘူးဒါကြောင့်နိဗ္ဗာန်တရားတော်များဟာလည်းဒီဥပတိဥပေကဖြစ်ပါတယ်ခန္ဓာ၅ပါးလုံးမှာပြင်းစိတ်နေတဲ့ဒေသတစ်ခုဖြစ်တယ်နောက်တစ်ခုကတော့ကိလေသုပတိပဲရာဂဒေါသမောဟမမနာအိတ္တမေစီယအစရှိတဲ့ကိလေသာတရားစုတွေဟာနိဗ္ဗာန်တရားတော်များမှာမရှိဘူးဒီကိလေသာတရားစုတွေကဝိဇာတနာဥပါဒဥဆောင်နေတဲ့ကိလေသာတရားစုတွေဖြစ်လို့ဒီကိလေသာတရားစုတွေကသန္တရာဝုကိုလက်ပတ်စေတတ်တဲ့သန္တရာဝုဒုက္ခရဲ့အပေဝစီရဲ့ဒုက္ခရဲ့တရားတရားကြီးဖြစ်လို့သူတို့ကလည်းကိလေသုမတိဆိုပြီးဒီလိုခေါ်တယ်အဲ့ဒီလိုကိလေသာတရားတွေလည်းနိဗ္ဗာန်တရားတော်မြတ်မှာမရှိဘူးအဲ့ဒီလိုဥပရိ၄ပါးလို့ကိစ္စရာဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်ကိုဥပရိဥပေကတရားလို့ခေါ်ပါတယ်ဒီလိုကာယဝိဝေကစိတ်ဓာတ်ဝိဝေကဥပ္ပိဝိဝေကခေါ်တဲ့ဝိဝေကသုံးမြာမှာငုလျောပျော်ပိုက်နှိမ့်ချက်နေတဲ့ပုဂ္ဂိုလ်မျိုးဖြစ်နေပါတယ်ဘယ်နဲ့တော့သန္တာဘဝင်ရောက်လာပြီသန္တာဘဝင်ရောက်လာပြီဆိုရင်ဘယ်လိုနေထိုင်ရမလဲဆိုတဲ့နိစ္စိကလေးတွေပဲဘယ်နဲ့တော့ဉာဏ်တော်ပြိဋ္ဌာန်ကြီးအာမကြဘူးလားဟမ်ဘုရားကြားဘူးနော်ယဟန်ရေလို့ဖြစ်လာပြီဒီလက်ရေလို့ဖြစ်လာပြီဆိုရင်ဥပရိလေးမြာတို့ရဲ့ကိစ္စရာဖြစ်တဲ့ဥပရိဥဝေကမာမွေလျောပြောမဲ့နှိမ့်ချတဲ့စိတ်ချမ်းရှိရနိဝရဏတရား၅ပါးတို့မှာကိစ္စရာဖြစ်တဲ့စိတ်ဓာတ်ဥဝေကအမိယနေတဲ့ဇန်သမဘတရားကြီးနဲ့မွေလျောပြောမဲ့နှိမ့်ချတဲ့စိတ်ချမ်းရှိရကာယဥဝေကခေါ်တဲ့ဝိဉ္ဇဉ်တကာယကင်းကင်းရှင်းရှင်းနေတိုင်းတက်ချင်းဆိုတဲ့ဥပ္ပကတရားမှာမွေးလျောပျော်ပိုက်နှစ်ချက်ပြည့်စိတ်ထားရှိရမယ်အဲ့ဒီစိတ်ထားဖြစ်ခုကျွံယောက်ကြံဖြစ်နေတဲ့ပုဂ္ဂိုလ်တယောက်ကသာသနာ့ဘောင်ရောက်ပြီးရှင်းပြတဲ့ခါမှာနေပြီနော်အဲ့လိုနေလိုက်တဲ့ခါမှာဒန်စီတိပုရိသဧဝမာရောစေယောဒံထိုပုဂ္ဂိုလ်အကြောင်းကိုဒီပုရိသထိုသင်ဤသင်္ကာရောမြင့်မြတ်ရဲ့ပုရိသမင်းကြီးယောက်ျားတို့သည်ဤဝန်ဤသို့လင်းစီအာရောစီယုံအကယ်၍မြတ်ယောက်ျားကြကုန်သည်ဖြစ်ကြသံဒီကျွန်းယောက်ျားအကြောင်းနဲ့ပတ်သက်ပြီးတော့သင်္ကာရောမြင့်မြတ်ကိုသင်္ကာရောမြင့်မြတ်ရဲ့ကျွန်းအလုအကျွေးဖြစ်နေကြတဲ့မူကြီးမယမင်းကြီးယောက်ျားတို့ကမြင်ပြီးတော့လာပြီးလျှောက်ထားကြပြီဆိုကြတယ်ဘယ်လိုလျှောက်ထားလဲယက္ခဒေဝဇန္တိယတိယက္ခိဒေဝဇန္တိယတိဒီဝအရှင်မင်းမြတ်ယက္ခိတေတုမဟိဇန္တိယတိပစ္စည်းပါယောဒီသောပုရိသောဓာတောကမ္မကရောပုပ္ပုထာယိပစ္ဆာနိဗ္ဗာတိကိင်္ဂါရပရိသောဝိမနာပ္ပဇန္တိမြေယဝတိမုခုံလောကကောသောဒီဝကိသမတုဝါရိတဝကနာယံယောထာနိအိသံတေဝအာဂရကမ္မအနာဂရိယပပိစိတောဒီဝအရှင်မြတ်ယကိတေနုမဣဇာတိယတိတိရှိရောမူပါဒီအရှင်မြတ်ယရောသောဂုရိသောအကျင်ရောက်ဓာတ်သောကျုံဖြစ်သောရောသောဂုရိသောအကျင်ရောက်ကြသည့်အဖြစ်ရှိကမ္မကရော
အရှင်မြတ်မြတ်ရဲ့လုံငန်းရမှန်သမျှကိုပြုလုပ်ပြဖြစ်တတ်သောဘုံထာယီအိယံတို့အိယံမှရှိဥစွာချက်လေးရှိသောပစ္စာနိဗ္ဗာန်၏အိယံတို့နောက်မှဝင်ရောက်လေးရှိသောဘင်္ဂရာပဋိသင်္ဝိအဘယ်မှုကိုပြုလို့ရပါအန်ဒီဟုစူးစမ်းဆင်ခြင်လေးရှိသောမနမဇာရီနှင့်တဲ့ဉာဏ်တို့ဝေယသောကိုခြင်းတရားကိုသာပြုခြင်းလက်ခံလေးရှိသောဘိယဝရီချစ်ခင်ဉာဏ်တို့ဝေယသောစကားကိုသာပြောကြားလေးရှိသောမုခုံလောကကိုမျက်နှာကိုအမြဲတမောကြည့်လျက်ရှိသောယောသောပုရိသောဓာသောအခြင်းယောက်ျားကျွန်သည်အခြင်းရှိမောထုဒီဝရှိမြတ်သောထုံယောက်ျားသည်ဘိသမတုံဩဟာရိတောဘိသမတုံသံမုစိကိုဩဟာရိတောယိပိုင်ရဲ့ကာတယာနိဝုထာတိဘိဆွနေဝတ္တငန်းတို့ကအစ္ဆာပြေတောခုံလာ၍အဂရသမအိယတိထောင်လူပေါင်းမှအနဂရိယအိယမထောင်သည့်ယဟန်ပေါင်းတို့ပပ္ပစီတော်ဝေယောင်ဖြင့်ရှင်ယံပြုခဲ့လေသည်။ဘုန်းကြီးတို့ငငယ်ကဒီလိုစာရင်းတွေဖတ်လိုက်ရင်စိတ်ထဲမှာသိကြည်လို့ပါလေ။သမုစိကလေးကိုပဲဖိုင်းဆုံးတဲ့ဝတ္တငန်းတွေကိုအိယတိထောင်လူပေါင်းကိုသုံးကပ်ပြီးအိယမထောင်နဲ့ယဟန်ပေါင်းကိုရောက်ပြီးရှင်ယံပြုသွားပြီ။စိတ်ထဲမှာအမတ်တံမိတိဖြစ်သွားတယ်။ဘယ်တော့ဒီကိုင်းကြီးမိတိမဖြစ်ဘူး။ဘုန်းကြီးကလည်းမဲဆွယ်နေတာပါဟုတ်တယ်မလားကဲတော့ယောပပိတိတော်တမန္တော်ကယေတံတောဟုတော်ဝိဟရတိဝါဆယံတောဟုတော်ဝိဟရတိမနတံတောဟုတော်ဝိဟရတိခန္တိသရဏံပရမတယတံတုထောအမိရတောပဝိဝေတိတော့ထူကျွံယောက်ျာတိအေဝိသောပပိတိတော်တဏ္ဍဘုံတို့ဝိယရေရှင်ယံဖြစ်သည့်တမန္တော်ဖြစ်ခဲ့ခြင်းရှိသောအယေနာကိုဖြင့်တံဝုတော်ဆောင်သည့်ဟိယဥထရတိမြေထံပေ၏ဝါဇာယံထုတ်ဖြင့်တံဝုတော်ဆောင်သည့်ဟိယဝိဟရတိမြေထံပေ၏မနတံစင်ဖြင့်တံဝုတော်ဆောင်သည့်လည်းဟိယဥထရတိမြေထံပေ၏ကိုဖြင့်လည်းဆောင်သည့်မြေထံနဲ့ထုတ်ဖြင့်လည်းဆောင်သည့်မြေထံနဲ့စင်ဖြင့်လည်းဆောင်သည့်မြေတော့နေထိုင်နေဘယ်လိုနေထိုင်လဲလို့မင်းတော့ကမထအာယုန်နဲ့မှဘာဝနာစိတ်ကိုသူသွင်းပြီးတော့အမြဲတမ်းနေထိုင်တယ်လို့ဒီလိုဆိုလိုပါတယ်เนาะကုံမောကမတုတ်တန်ဆိုတဲ့တုတ်တန်တစ်ခုရှိပါတယ်ထိုတုတ်တန်မှာဘုရားရှင်ကဥပမာလေးနဲ့ဟောထားပါတယ်เนาะမြေခွေးကောင်ကလည်းမြေကမ်းပါတဏှာမှာညအခါအစာရှာဖြစ်တဲ့လက်လာလာနဲ့တွေ့ရဲ့เนาะနေဒီကောင်ကလည်းညအခါမှာလေတံကိုတက်ပြီးတော့မြေကမ်းပါတက်တော်မှာအစာရှာခွေထွက်ခွေလိုက်တဲ့အချိန်ခါမှာခလန်းကတဏှာကနေပြီးတော့မြေခွေးကလည်းလက်ကိုမြင်နေလက်ကလည်းမြေခွေးကိုမြင်နေမြင်တဲ့ခါမှာမြေခွေးရဲ့ဥတည်ချက်ကငါဒီလေနှံကိုကတ်သွားပြီးတော့လက်ကိုခဲစားမယ်ဆိုတဲ့ဥတည်ချက်ဖြင့်တစ်ပြေးပြေးချင်းကတ်လာတယ်လက်ကလည်းမြေခွေးနီးကလာပြီးဆိုတာတည်တည်နဲ့တွင်နေတဲ့ဘလို့လိုက်လဲသူရဲ့လက်နှစ်ဖက်ချင်းနှစ်ဖက်အမိကောင်းဆိုတဲ့အင်္ဂါရ6ခုကိုသူရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လိင်ခွန်အတွင်းမှာသွသွင်းပြီးထားလိုက်တယ်။ထားလိုက်တဲ့အချိန်ကမှမြေခွေးကအနားကထိုင်ပြီးစောင့်နေတယ်။စောင့်နေတာကဘာလို့လဲ။လက်နှစ်ဖက်ခြေနှစ်ဖက်ခေါင်းဘူးခေါင်းအမိဆိုတဲ့အင်္ဂါရတ္တိတဲ့ကအင်္ဂါရတ္တခုခုသည်အပြင်သို့အကယ်၍ထွက်ခဲ့မယ်ဆိုရင်ဒီလိင်ကိုငါကင်ခဲ့ပြီးစားမယ်ဆိုတဲ့ဥတည်ချက်ဖြင့်မြေခွေးကလက်အနားမှာထိုင်ပြီးတော့စောင့်နေမြေခွေးအနားမှာထိုင်ပြီးစောင့်နေတာကိုလက်ကလည်းသိရှိတဲ့အတွက်ဘာလို့လဲသူရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လက်ကအတွက်မှာပဲသူအင်္ဂါရတဲ့ကိုအမြဲတမ်းသွန်သွင်းပြီးတော့ညင်နေလိုက်တယ်ကျတော့မြေခွေးကလည်းမစောင့်နိုင်တော့ဘူးနော်မစောင့်နိုင်တော့မဖြစ်ခဲ့ညင်းငွေပြီးတော့ထွက်ခွာသွားရတယ်အဲ့ဒီဥပမာအတိုင်းပဲစဉ်းစားရရင်တို့မင်းတို့ရဲ့စိတ်ဓာတ်လေးကိုသင်တို့ရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့သမထဝိပဿနာဘာဝနာအာယုံလို့ခေါ်ဆိုအပ်တဲ့ကမ္မထအာယုံထဲမှာအမြဲတမ်းသွတ်သွင်းပြီးထားပါအဲဒီလိုသွတ်သွင်းထားမယ်ဆိုရင်မြေခွေးနဲ့တူနေတဲ့ကိရိတာတည်းရဲ့ကဲခဲတဲ့ဉာဏ်ချက်မှသင်ချင်သားတို့သင်ချင်မိတို့လွတ်မြောက်သွားကြပါလိမ့်မယ်ဆိုပြီးတော့ဒီလိုအမိန့်ရှိထားတယ်ဒီတော့ဆောင်စည်းတယ်ဆောင်စည်းတယ်ဆိုတာကမျက်လုံးနဲ့အောက်ချထားပြီးစိတ်ကစဉ်းစားနေတယ်လို့စဉ်းစားနေတာဒီလိုပုံစံမဟုတ်ဘူးနော်။ဘာသာကလေးအတာပိတ်ပြီးဘာမှမပြောဘဲနဲ့ဟိုစဉ်းစားကြည့်စဉ်းစားနေတယ်လို့စဉ်းစားနေတာလည်းမဟုတ်ဘူး။ခဲ
ကျောင်းလာတဲ့အချိန်ကမှလည်းထိုရဟန်းတော်ကိုဆ
ဖိမှန်လျောက်ထားကြရမှာပဲဖြစ်ပါလေ။ဒါဖြင့်တရားနဲ့လျောညီနေတဲ့အစအချက်ကိုလည်းပြီးတော့စီမံခံခွင့်ပြီးကြရမှာပဲဖြစ်ပါလေ။မြတ်စွာဘုရားဆိုပြီးတော့ပြန်ပြန်ရင်တင်ပြလျောက်ထားပါလေ။အဲဒီခါမှာဘုရားရှင်ကဗာမေးရှိတယ်။တံကိမင်းတိမဟာရသတိဧဝံတံတိဟောတိဝန္တံတိကတမညပလနောပါတိ ထုံကပြမေမေမေဘုံကိုတွင်တင်တကားတော်မေလုံဖတ်ခြင်းပါသည်။မဖြစ်မေမေမေဘုံကိုတင်တကားတော်မေလုံဖတ်ခြင်းတည်း။မဟာရသာတကားတော်မေမြ။ယတိဧဝံအင်္ဂေယောလင်းဤသို့ဖြစ်ခဲ့သည်ယတိဧကေယျဧဝံတန်တိဤသို့ဖြစ်ခဲ့သည်ရှိသော။သာနေကြီးကမျက်မှောက်တော်ကိုယ်ဤအဖြစ်၌ဖြစ်မြင်သိရှိနိုင်သော။သာမင်းညဖန်ရန်ဟံကြည့်ရခြင်းဒီဟုသော ဒီကံရနေအကျိုးတရားရှိသည့်ဟောဒီပါဖြစ်ပါသလို့နောဟောဒီဝါမဖြစ်မူလေးရှိပါသလို့ဒီလိုဖြစ်မယ်ဆိုလို့ရှိရင်မျက်မှောက်တော်ဘုရားမှာပဲရှင်ယံပြုအခြင်းကြောင့်လက်ရှိရလက်တွေ့ရရှိနိုင်တဲ့အကျိုးတရားဆိုတာရှိတယ်လို့ပဲပြောမလားမရှိဘူးလို့ပဲပြောမလားအာဒါကောမဏိဧဝံသတိဟောဒီတန်ရေဒီကံသမညဗလံဟောဒီဘုသောနိယုံထုံးရင်တော့ဘာတော်မူပါပြီဆိုမြတ်စွာဘုရားအတ္တမချွတ်ဧကံအမှန်အဖြစ် ဧဝံတန်တိဤကံသို့ဖြစ်ခြင်းရှိသောမန္တိဒီကံလည်းမြင့်သိမြင်နိုင်သောသမညပလံယဟံပြုခြင်းရဲ့အကျိုးတရားဖြစ်ဟောဒီချင်းရှားရှိ၍နေပါသည်မြတ်စွာဘုရား။ယဟံပြုခြင်းကြောင့်လည်းငင်းရရှိနိုင်တဲ့အကျိုးတရားဟာရှိနေပါတယ်မြတ်စွာဘုရားဆိုပြီးတော့လျှောက်ထား။ဤတံခေါနိမဟာရသမယပထမတိဇဝတ္တမေတ္တိဒီကံသမညပလံပညာတံ မဟာရသာတကားတော်မိမြမယံသာပြာတိပထမရှင်ဥစွာသောဤသူအဓမေမျက်မှောက်တော်ကိုယ်ဤအဖြစ်နဲ့ပြင်ပြန်တတိတိကလည်းငင်းသိမြင်နိုင်သောသမညာဖန်လာယဟံတို့ယံပြုခြင်းဒီဟုသောအကြောင်းကြောင့်ရရှိနိုင်တဲ့အကျိုးတရားကိုဤသင်ဟံတကားတော်မိမြအပညာတံပညာအမိဣဒံဤဒီကဣဒံဤဒီမင်းဒီ ငါပြမျက်မှောက်မှာရရှိနိုင်တဲ့မျက်မှောက်တော့ဘုရားငါပင်ကိုယ်ရင်မျက်မှောက်ပြင်ပေါ်သိမြင်နိုင်တဲ့ဤဟံပြုခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားဘုရားပြပညာပါတယ်ဒီပညာချက်ကတော့ဒီတော်တရားဖြစ်ပါတယ်ဆိုပြီးတော့အမင်းရှိတယ်အဲ့ဒီခါမှာဇာတသမင်းကလည်းသူကအာရပညာမှုမရှိဘူးမရှိသေးတော့သူပါဆက်မေးတယ်တဲ့ခါဘာနာဘာနေအင်းညာမေးဧဝမေဝတိဒီဝတ္တမေတ္တာနဲ့ဒီကံသမညာဗလာပညာပဲရော မြတ်စွာဘုရားအလားတူပဲမျက်မှောက်ပေါ်မှာပဲမင်းမြင်သိရှိခံစားလို့ရရှိနိုင်တဲ့ယဟန်မြေပါအကျဉ်းကြောင့်ရရှိတဲ့အကျိုးတရားကိုမြတ်စွာဘုရားပြည့်ညတ်တော်မူနိုင်ပါသေးတယ်လားဆိုပြီးတော့ဆက်ပြီးမေးပါတယ်အဲ့ဒီခါကျတော့မှတက္ကမဟာရသာငါပြန်ဆက်ပြီးတော့ပြည့်ညတ်နိုင်ပါသေးတယ်ဟောပြနိုင်ပါသေးတယ်ဆိုပြီးတော့အမင်းရှိတယ်အဲ့ဒီခါကျတော့မှဒီနာဟိမဟာရသာတင်ရှင်ဝဋ္ဌပရိပုစေသာမိ မဟာရသာတက္ကရောမိမြတ်ဒီနာယိသို့သောဖြစ်ခဲ့ပါမူကဒီညီဝတင်္ကရောမိမြတ်ကိုပြန်လေအစ္စဤရနဲ့ပဋိပုစေသမိတပံပြန်၍မိမြတ်ရပေအာငါပြတ်ချက်ပြီမိမေယထာတိခမေယတထာနာမြတ်ကလေးရယထာကြီးကေသောချာအချင်းယအဖြစ်ဒီသင်္ကရောတေမိမြတ်ရဲ့တန်တန်တဲ့ခမေယဖြစ်တဲ့လျာဤတထာတို့တက္ကရောဖြစ်တဲ့အတိုင်းနန်းသူမိမွေရဲ့အဖြစ်ကိုပြကရိယာဖြစ်ကြပါ ဒိဋ္ဌကတော်နှစ်ချက်တို့ကဖြစ်ပြီးတော့ယံကိမင်းကြီးမဟာရသဣဒ္ဓတိအတ္တပုရိသောကတကောကပရိကောကာရကောရာတိဝတ္တကောတတ္တဧဝမတ္တမဟာရသာတကတော်မြင့်မြတ်ဣဒ္ဓဣလောကနဲ့ဒိဋ္ဌကတော်မြင့်မြတ်ဟာကတကောလေထွန်တန်သောကပရိကော အင်းရှင်ရောက်ကြဖြစ်သောကာရကာရကိုကရကာရကိုအခွန်အထုပ်ကိုပြုလို့ပြည်လေးရှိသောရာတိဝတ္တကောရှိတဲ့ဥစ္စာကိုတို့ဘောအောင်ဆောင်ရဲ့ပြည်လေးရှိသောမူရသောရောက်ကြကြောင့်ဒီအတ္တရှိသည်ဖြစ်လျာ၏အခွန်ပါဏာလေးကိုဘုံမှန်ဆက်တတ်ပြီးလုပ်ငန်းခွင့်အမျိုးမျိုးကိုပြုလို့ပြီးဘုံမှန်ဆက်တတ်ပြည်နေတဲ့ရှင်မြင်းကိုကြီးမွန်ထွတ်တဲ့အောင်ပြုလို့နေတဲ့ပုဂ္ဂိုလ်တယောက်ရှိသည်ဆိုကြသောနော
ဤဝမတ္တဤစီယဝကြောအတုတံဝကြောဘောနာနာကေ
တိပုံဏဝိဘဂောအယေဟိရာကမဂတောအဇရကတဝေဒီဘုဒ္ဓမလောသောအဟံမိမလောသောယေဟိရာကမဂတောအဇရကတဝေဒီဘုဒ္ဓမိစ္ဆာယိကမ္မကုဏေဟိကမ္မဖြစ်သောသမေကြီးဘုဒ္ဓပရိစ္ဆရေတိဒေဝမိငိအဟံပနံမိတ္တကတကောကပရိဘောကာရကရတော်ရတိဘုဒ္ဓကောဘောဝတ္တသဟံပုညာမိပရိဟံယန္တုနဟံကိတပတ္တောအရိတဝကတနိဝဋ္ဌာနိသစ္စာကိလောအဂရကမန္နကရိယပပိစေယတိကျန်စီစိတ်ကူးမောင်းနေတယ်နော်ဘောဘောချင်းတို့ဣဇိယံအလဝတ္တအံဝဝေရှိလေစွာတကဘောဘောချင်းတို့အဘုဒ္ဓံဝတ္တမဖြစ်စဘုဟုနေဖြစ်လေစွာတကဘုံဉာဏ်ကောင်းဘုဘုသောတို့ဤဂတိလာယဂတိဖြစ်ဘုံဂတိတိကဟောဝိတ္တဩအံဝေကုံလေးစွာတကဘုံဉာဏ်ကောင်းဘုဘုသောတို့ဤဝိပါကောယုတ်တရားဤကဟောဝိတ္တဩအံဝေကုံလေးစွာတကအရင်ကြီးရာဂမဂ္ဂတောအဇဒန္တဝိရိယိဘုဒ္ဓောဝိရိယိမိမြယက်တဖြစ်သောမဂ္ဂရတန်ရှင်ဤဘေအဇဒတ္တိမနုသောလူသောဒုက္ခဖြစ်ပါ၏အာမိငါတိလည်းပဲမနုသောလူသောဒုက္ခဖြစ်ပါ၏အောဝေရောသိကောင်းနေပြီကောမှုကုသိုလ်တို့ရဲ့လာယဂတိကောမှုကုသိုလ်တို့ရဲ့အကျိုးတရားတွေကတော့သိအောင်ဖို့ကောင်းနေတယ်မဂ္ဂရတိုင်းကိုဖြည့်ပြီးအုပ်ချုပ်မင်းတို့နေတဲ့ဝေရီမီမြရဲ့လာရနာဖြစ်တဲ့ဒီဇရတမင်းဟန်လေလူသတ္တုသာဖြစ်တဲ့ငါလည်းလူသတ္တုပဲအရင်ကြီးရာဂမဂ္ဂတောအဇာနာတတဝေရီဘုဒ္ဓပိစ္ဆာယိကမ္မကုဏေကြီးပိစ္ဆာယိအယံဟိရာဂမဂ္ဂတောအဇာနာတတဝေရီဘုဒ္ဓဝေရီမီမြရဲ့တတ်ဖြစ်သောမဂ္ဂရတိုင်းရှင်ဤဘယံအဇာတတိကပိစ္ဆိုင်ကမ္မကုဏေဟိအာယောဘကံမဟုတ်တရားတို့ဖြင့်ဓမ္မပိသောပြည့်စုံကုန်လုံးဤဖြစ်၏။သမီးကြီးဘုဒ္ဓပြည့်စုံညီညွတ်သည်ဖြစ်၏ပရိစ္ဆာရေဖြင့်တစ္ဆံပေ၍နိယပေ၏။ဒီဝမင်းကြီးနတ်သားကဲ့သို့ဖြစ်၍နိယပေ၏။ဟံပနာနန္ဒီကကတ္တကောလေကိုထုံရရရဲ့ခြေတော်ကပရိကောအရှင်ယောက်ျားသာဖြစ်လေရှိသောကရကရကောအခွန်တို့ကိုပြုလုပ်ရင်းပေးရသောရတိဘုဒ္ဓကောအခွန်အတုအစုအပုံကိုကြီးပွားကြိုတဲ့အောင်ပြုလုပ်မေ့ရသောယောပုရိသောယောက်ျားဖြင့်အမိဖြစ်ပေ၏။ဘောမာကတော့ကြည့်နိုင်မယ်ဆိုရင်လေသမတ်တုသာဖြစ်ပြီးတော့ရှင်မင်းအင်းရှင်ယောက်ျားကျိုးသာဖြစ်နေတဲ့ရှင်မင်းကိုအခွန်အတုတွေစည်းစိမ်ဥစ္စာအစုအပုံတွေတို့မအောင်ကငါရွတ်ဆောင်ပေးနေရတဲ့ပုံကိုတခုဖြစ်နေအဲ့ဒီလိုစဉ်းစားတယ်စဉ်းစားပြီးတော့ဘာဖြစ်လဲဘောဝတ္တံဟံပုံညာတိခရိကမောဟံထုံကတိဝတ္တစေနေအေကအမှန်အဖြစ်ပုံညာတိကောင်းမှုကုသိုလ်တို့ကိုကရိယာပြုဉာဏ်ရောက်မှုကဘောဝတ္တဩကောင်းနေစွာငါကောင်းမှုကောင်းမှုကုသိုလ်တွေကိုလည်းနာပြုခြင်းပဲဆိုလို့ရှိရင်တော့သိကောင်းမယ်။အာင္ဃာတိတိတ္တမတ္တသံဃုတိကိုအဟရိတဝရိပယ၍ကာယနိဝဋ္ဌာနိဖယိစွနဲ့ဘုဒ္ဓငတ်တို့ကိုအစ္ဆာတိတဝခုံးလိုက်၍အဂရကမအိယတိထောင်လူပေါင်းမှအနက္ခရိယအိယမထောင်တိဟံမောသောဗဗိတိယံဝိယောယေရှင်ပြုရဘာမူကယန္နုနကောင်းကြီးစွာအိယတိထောင်လူပေါင်းပေါ်စွန့်ကပ်ပြီးအိယမထောင်ယဟံပေါင်းနဲ့အိယမထောင်တဲ့ယဟန်ဘုံတို့ဝင်ရောက်ပြီးရှင်ပြုရမယ်ဆိုရင်တော့သိကောင်းမယ်လို့ဒီလိုသူကကြံစည်စေကုန်တယ်။သောအပရိနာသမီးနာအဘဝဘောဂေခန္ဓာပဟာယမန္တဝဘောဂေခန္ဓာပဟာယအဘဝညာတိပြိဝတ္တပဟာယမဟန္တဝညာတိပြိဝတ္တပဟာယကိတမတောဩဟာရိတောကန္တယာနိဝဋ္ဌာနိသစ္စာတိတောအဂရကမအနကရိယပပိစီယသောထိုလူလည်းတို့ယောက်ျားသည်အပရိဏသမေယိတတပါသောအချိန်ကာလ၌အမမဘောဂေခန္ဓာနေပါသောစိစိဥစ္စာအစုပုံပုံမူလီပဟန္တပဲစွန်းထားလိုက်၍မဟန္တဝဘောဂေခန္ဓာများများသောစိစိဥစ္စာအစုပုံပုံမူလီပဟန္တပဲစွန်းထားလိုက်၍အဘဝဉာဏ်ဤပရိဝတ္တံနေပါသောဆွေမျိုးစင်ဆက်အစုအပုံပုံမူလီပဟန္တပဲစွန်းထားလိုက်၍မဟာတဝဉာဏ်ဤပရိဝတ္တများများသတ်တော်သောဆွေမျိုးအစဉ်အဆက်အစုဘုံကိုလည်းတော့ပဟာယပဲဆုံးချသည်ဖြင့်ဤနမတုံသံဃုတိကိုဩဟာရတဝရိပ်ပေ၍ကာတယနိဝဋ္ဌာနိဖန်ရှင်နှင့်ဝတ္တန်တို့ကိုအစ္ဆန္ဒိတဝဘုံလိုက်၍
အဂရသမအိယတိဘံလူဘောမအနဂရယအိယမချောင်းတိယဟံကောသောပပိသိယဝေယောရေရှင်ယံပြုလျာဤညပြတဲ့ရှိစဉ်ဥစ္စာနှစ်ဒီကိုလည်းစွန့်ပယ်ထားခဲ့နေပါတဲ့ရှိစဉ်ဥစ္စာနှစ်ကိုလည်းစွန့်ပယ်ထားခဲ့နေပါတဲ့ဆွေမျိုးသားချင်းအစဉ်အဆက်ဒီကိုလည်းစွန့်ပယ်ထားခဲ့ညပြတဲ့ဆွေမျိုးသားချင်းအစဉ်အဆက်ဒီကိုလည်းစွန့်ပယ်ထားခဲ့ဆုံးပဲပြီးတော့ဘာဖြစ်လဲသံဃုတ်စိတ်ကိုရင့်ပဲပြီးဘာကြီးဆုံးတဲ့ဝတ္တကံဒီကိုဆင်းရဲပြီးအရာကြီးတော်လို့ဘောမအရာမထောင်တဲ့ယဟန်ဘောင်ကိုမရောက်ပြီးရှင်ရပြုသွားပြီဆုံးနေတဲ့ဘက်ကမရှိဘူးလားရှိတယ်ဒီတတိကလက်ရေးကြည့်ပါတယ်နော်အဲ့ဒီတတိလေးကိုဘယ်လိုမွေးရမလဲဆိုပြီးတချို့ကတော့ပြောတယ်ဘယ်နဲ့ဘယ်နဲ့ဘယ်လိုမြင့်မွေးရသူကလက်တွေ့ကွင်းဆင်းပြီးလေ့လာရမယ့်လုပ်ငန်းဖြစ်ပါတယ်နော်သို့သောလက်တွေ့ကွင်းမဆင်းမီမှာတော့ကောင်းမှုကုသိုလ်ပြုခြင်းဘာလို့ပါလဲစွန့်လွတ်နိုင်ဖို့ဆုတောင်းရတယ်ရှေ့ရှေ့ဘုရားအလုံးတော်များကောင်းမှုကုသိုလ်ပြုရင်ရရှိဖို့ဘယ်တော့မှဆုမတောင်းဘူးရရှိတဲ့ဈေးစဉ်ဥစ္စာကိုသာစွန့်လွတ်နိုင်ဖို့ဆုတောင်းနေဘာကြောင့်ထာဝရတော်ဘောဂဝါဆိုတဲ့အတိုင်းပဲကောင်းမှုကုသိုလ်ပြုရင်ရှိစဉ်ဥစ္စာကဒိဋ္ဌိဧကံရမှာအမှန်ပဲသို့သောယထာတဲ့ရှိစဉ်ဥစ္စာကိုသိပြီးမမောနေခဲ့မယ်ဆိုရင်မဖြစ်လေသန္တရာဝစီရဲ့ဒုက္ခမှာကျုပ်ဖို့လွတ်ဖို့ဆိုတာခက်မတော်ဘူးလားခက်ပါမယ်နော်ဒီလိုဘုန်းကြီးထုံးလေးတခုတော့ပြောနေချက်ထုံးလေးတခုအင်းညာမှာပြောနေပါလေနော်ခက်ပုံသန္တာဝစီဒုက္ခမှာခက်ပုံနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဇောတိကတစ်ခေတ်အကြောင်းလေးကိုနည်းနည်းလေးတော့ပြောခြင်းနဲ့လွန်ခဲ့သော90တက္ကပါတက်ကလောကမှာဝိပဿနာဆိုပြောပွင့်ဆုံးမဟုတ်တော့မူခဲ့ပါနဲ့ဝိပဿနာဆိုပြောမပွင့်ခင်နှစ်ပေါင်းတော်တော်ခက်ကြကြလောကဆိုကြတယ်နော်အဲ့ဒီအချိန်ကမှဇောတိကတပည့်အလောင်းနေရာဖြစ်တဲ့အမျိုးကောင်းသားလေးကကြံစိုက်စားတဲ့ကြံငင်းလို့ပြုလုပ်ပြီးစားတဲ့အမျိုးကောင်းသားတူဖြစ်ခဲ့ပါနဲ့သူတို့မှညီကိုနှစ်ယောက်ရှိတယ်ညီကိုနှစ်ယောက်ရှိတော့ဒီညီကိုနှစ်ယောက်ကကြံငင်းစိုက်စားခြင်းဆိုတဲ့လုပ်ငန်းရပ်ပြီးအသက်မွေးမှုကြတာဖြစ်တယ်ဒီနေ့မှဇောတိကတပည့်အလောင်းနေရာကကြံငင်းမှသွားပြီးတော့ကြံလုံငန်းပြုလို့ရင်ကျန်ကင်းထဲမှာလုံငန်းပြုလို့ရင်ဖြင့်ဗျာဂန်ကြီးကြတော့အကိုအတွက်ကျန်တဲ့ချောင်းကအတွက်ကျန်တဲ့ချောင်းဆိုပြီးတော့ကျန်တဲ့ချောင်းခုတ်ပြီးတော့အရင်နဲ့အပြတ်မှာကျိုးတဲ့စီးပြီးတော့သူကထမ်းပြန်လာတယ်။ဘာကြောင့်လဲဆိုတော့သူတို့ထိုခစ်ထိုချင်းခါကကျန်နေကလူတို့တန်တန်ကြည့်မယ်ဆိုရင်အနည်းတသိန်းကျော်နေတဲ့ခေတ်ကာလဖြစ်ပါလား။ခရီးသင်္ဆာတည်သောခါဝဲဩဇာလေးနဲ့ပေါ်ထွန်းတဲ့၍ຫນွေမြက်သည်ပင်ဆေးဘွယ်ဝင်ဤဆိုတဲ့အတိုင်းလူတို့တက်တဲ့အနှစ်တသိန်းလမ်းကျော်နေတဲ့ထိုခေတ်ထိုအချိန်ကာလလူသားကြီးဟာငါဘဝပြင်းစင်သည့်ခေါင်းမဆုပ်ခဲ့တော့မြဲနေတဲ့ဖြစ်ဖြစ်တယ်။အဲ့ဒီဖြစ်အခါမှာခရီးသင်္ဆာတည်သောခါဝဲဩဇာလေးနဲ့ပေါ်ထွန်းတဲ့၍ຫນွေမြက်သည်ပင်ဆေးဘွယ်ဝင်ဤဆိုတဲ့အတိုင်းရည်စည်မြေစွာမြေလွန်တွေကမြေပေါ်သို့တက်လာပြီးတော့အစီဩဇာပြုပါတယ်မြေစည်ဩဇာတွေဖြစ်နေတယ်ဖြစ်နေတဲ့အတွက်အဲ့ဒီဉာဏ်ကြီးကခုတ်ပြီးလို့ရှိရင်အရင်နဲ့အပြတ်ကိုချက်ချင်းစီးရတယ်မစီးလိုက်ရင်ဉာဏ်နဲ့ရှိတဲ့အရင်တွေကအကုန်လုံးထွက်ကြမှာအဲ့ဒါတော့အစီဩဇာအနှစ်နဲ့ပြည့်စုံနေတဲ့ဉာဏ်ကြီးဖြစ်ပါတယ်အဲ့ဒီဉာဏ်နှစ်ချောင်းထမ်းပြီးပြန်လာတဲ့အခါမှာထိုနေ့မှာအကြောင်းဆုံးနာကဘာလဲဆိုတော့ပစ္စေကဘုရားဘုရားလက်စုကနန္ဒမုဟိမောတနန္ဒမုဆိုင်ကုမာခொနည်းရဲ့တိုင်တိုင်းនិရောဓသမဘဝင်စားတော်မူပြီးတော့និရောဓသမဘမှာထတော်မူတဲ့နေ့နဲ့သူကကြုံနေတယ်။និရောဓသမဘမှာထတော်မူတဲ့အချိန်ခါမှာဘာလို့လဲ။လောကကိုဒိဗ္ဗစကုအဘိညာဉ်တော်မြတ်ဖြင့်လက်မြော်ပြီးကြည့်ရှုတော်မူပါလေ။ဒီနေ့ငါပဲပုံကောကိုချိမြောက်တော်မူရပါမလဲ။လမ်းမြောက်ပြီးကြည့်တော်မူလိုက်တဲ့အခါဇောတိကတည်းအလောင်းနေရာဖြစ်တဲ့အမျိုးကောင်းသားအမျိုးကောင်းသားလေးကတန်တဲ့ချုံထမ်းပြီးတော့ကြံလေးကပြန်လာနေတဲ့ပုံလေးအာယုန်ထဲမှာပေါ်လာတယ်
ပေါ်လာတော့ဒုဇောတိကတတိအလောင်းနေရာရဲ့အမျိုးကောင်းကရဲ့နှလုံးအိမ်အတွင်းကိုထိုးဆိုင်ပြီးတော့ပရစိတ်ကဝိဇန္နအဘိညာဉ်ဉာဏ်ပြည့်ဖြင့်စိတ်ကြကိုသိအောင်လွှမ်းမြောပြီးကြည့်လိုက်တဲ့အခါလူတန်းနိုင်တဲ့ချင်းမြောက်လို့ရနိုင်တဲ့တရားတရားလေးရင်းရင်းတောက်ပါရှိနေတာကိုသိမြင်တော်မူခဲ့ပါတယ်ဒီမြင်တော်မူတဲ့အတွက်သဘေတံဃာများယူဆောင်တော်မူပြီးတဲ့နောက်ကောင်းကင်ကြီးဖြင့်ကြွချီတော်မူလာခဲ့ပါတယ်။ဇောတိကတတိအလောင်းလျာပြန်လာတဲ့နန်းနဲ့တူယူယနေ့ချင်းဆိုင်တင့်တော်တဲ့တဏှာလောက်မှာကောင်းကင်ကဆင့်သက်တော်မူလိုက်တယ်။ကောင်းကင်ကဆင့်သက်တော်မူလိုက်ပြီးနောက်ဆုံးကံကြွတဲ့ပုံကရအတိုင်းကြွချီပြီးလာတော်မူပါတယ်။ထိုအချိန်ကမှဇောတိကတတိအလောင်းကအလူကံဖြစ်တော်မူတဲ့ပြည့်စုံကဗုဒ္ဓဘုရားရှင်ကိုမြင်တော်မူလိုက်တဲ့အခါအလောအမင်းဝန္တံကျဉ်ထုတ်သွားတဲ့အတွက်သူ့မှာပါလာတဲ့အမောယုံစုရိယဆိုတဲ့စိတ်ကိုသင့်တော်တဲ့တဏှာမှခင်းကျင်ပြီးတော့ပြိစိကဗုဒ္ဓဘုရားရှင်အပြစ်ပိတ်ပြီးထိုင်၍သရင်သုံးတော်မူရန်တယောက်ထားလိုက်ပါတယ်။သူ့ကိုချင်းမြောက်တော်မူခြင်းသည့်အတွက်ဘုရားရှင်ကလည်းကြွချီတော်မူလာခြင်းဖြစ်ခြင်းကြောင့်ဒီအမျိုးကောင်းသားလေးရဲ့မိဖေချက်ကိုကြီးပြုစွာလက်ခံတော်မူပြီးသူခင်းကျင်ထားတဲ့အပေါ်လုံးအပေါ်ယုံစုရိယတပည့်အခင်းအပေါ်မှာခြံပြီးသတိသုံးတော်မူလိုက်ပါတယ်။ထိုအချိန်ခါမှာပဲဇောတိကတစ်ထည့်အလောင်းကကျန်တချောင်းကိုစီးထားတဲ့ကျိုးကိုဖြီးပြီးတော့ပြိစိကဗုဒ္ဓဘုရားရှင်ရဲ့တပည့်တော်တဲ့သို့ထောင်ပြီးတော့သွန်ချပြီးလောင်းလှူလိုက်ပါတယ်။ပြိစိကဗုဒ္ဓဘုရားရှင်ကလည်းထိုတော်ကုန်းကိုချင်းမြောက်တော်မူလို့သည့်အတွက်ထိုနေရာမှာပဲထိုကျန်ရည်တွေကိုထိုင်ပြီးဖုံးပြီးတော့မူလိုက်ပါတယ်။ဒါပေကျွန်တော်အပြစ်ဖုံးဝေးတယ်နော်။ဟောဒီနေ့ဘာမှလည်းမပေါ်ပါဘူးကွာ။စားတယ်လည်းဘာမှမရှိဘူး။ကျန်ရင်ပဲလက်ထူတယ်။ဆံတော့ပြိပဲထူပါလေ။ကျန်တယ်လည်းပြိပဲထူတာ။စားလည်းစားကြည့်ပါဦး။ဒီလိုစိတ်ထားမျိုးဟုတ်သလား။ဆုံးခွန်ရစားနော်။ခွန်ရမစားရတဲ့ပြိစိကဗုဒ္ဓဘုရားရှင်ကကျန်ရင်လေးပဲလက်ကတ်တာ။ငါဒီကောင်ကျန်ရင်ပဲလက်ကတ်ရတာလို့စိတ်ထဲမှာအနှောက်အယှက်ဖြစ်နေတာ။သူတော်ကောင်းဆိုတာနော်အတုခိုးရမယ်ထုံးလေးတွေပါသူတော်ကောင်းဆိုတာသူတော်ကောင်းစိတ်ဓာတ်ကိုအတုခိုးယူရတယ်သူတော်ကောင်းဒီရှိကဘယ်လိုပြုကျင့်လိုက်နာသွားတယ်ဆိုတော့ကိုကတက်တက်တန်းတန်းအတုယူတတ်ဖို့ပြောနေမိမိကသူများလူတာနေတဲ့တဝထိုင်စားနေတဲ့အပြစ်တွေနဲ့တဘုံကြီးထိုင်ပြောနေတယ်မကျေနပ်ချက်တွေကလည်းတကြုံတဘုံကြီးဖြစ်နေတယ်ဆိုရင်ကုသိုလ်တရားတွေတို့ဘောမလားအကုသိုလ်တရားတွေတို့ဘောမလားအမှုတော်ကြာရင်ကြိုးပါမယ်။ခொနည်းဆုံးမစားရတဲ့ပုဂ္ဂိုလ်ဉာဏ်ရည်လေးတစ်ခွက်ပြုနေဘာပြောလဲ။ဘာမှမပြောဘူး။ခံပြီးတော့ဖုံးပြီးတော့ဘုံပါတယ်။ဉာဏ်ရည်ဒီသူခொနည်းစားအပြတ်ပြတ်တဲ့အာရတစ်ခုဖြစ်ကုန်ဖြစ်သွားနိုင်ပါလေ။နော်။ဖုံးပြီးတော့ဘုံပြီးတော့ဇောတိကတတိအလောင်းနေရာလေးကဝမ်းမြောက်လွန်းလို့နောက်ထပ်အကိုအတွက်ယူလာတဲ့ဉာဏ်တချောင်းကိုကျုပ်ဖြင့်ပြီးတော့ထပ်မှပြီးပြိစိကဗုဒ္ဓဘုရားရှင်ရဲ့သမီးချက်ကိုလုံးထုံလိုက်ပြန်နေသူဥဒိညက်ကတော့အကယ်၍များအကိုကကျန်ကိုအလိုရှိတယ်ဆိုရင်လည်းငါကျန်ကင်းကိုပြန်ပြီးတော့ကျန်ခုတ်ယူမယ်အစားပြန်ပေးမယ်အကယ်၍အကိုကကျန်ကိုအလိုမရှိဘူးကောင်းမှုကုသိုလ်ကအလိုရှိတယ်ဆိုရင်လည်းကောင်းမှုကုသိုလ်ကိုပဲငါအမြပေးဝင်မယ်ဆိုပြီးဒီဥဒိညေနဲ့ပြိစိကဗုဒ္ဓဘုရားရှင်ကိုဒုတိယအကျင့်ထပ်မှန်ပြီးတော့ဉာဏ်ရည်ကိုသတိပြည့်အောင်လူတော်ကုသိုလ်တော်မူလိုက်ပါလေ။အဲလိုကုသိုလ်လိုက်တဲ့ဉာဏ်ရည်ကိုတော့ပြိစိကဗုဒ္ဓဘုရားရှင်ကထိုအမျိုးကောင်းသားတွေကိုချီးမြှောက်တော်မူလို့သိအတွက်မိမိဖုံးပေးတော်မူမူပဲနန္ဒမုဏ္ဍကုသိုလ်ယူဆောင်ပြီးတော့နန္ဒမုဏ္ဍကုအတွင်းမှာတည်ရှိနေတဲ့ပြိစိကဗုဒ္ဓဘုရားရှင်အစု900တော့အခေါ်ပြီးလူတော်ကုသိုလ်ပေးပါလေ။တို့အလုဒရဝဲဝင်တဲ့သူအမျိုးကောင်းသားလေးမြင်အောင်ဒိဋ္ဌံသတ္တဘောဖြင့်ဒိဋ္ဌံထားတော်မူပါလေဇောတိကတတိအလောင်းမြာလဲဝန္တာလွန်းလို့နော်သူကဘာစုတောင်းလဲလူနဲ့နိဗ္ဗာန်သုံးဏတော်ချမ်းသာကိုရရှိဖို့ညာအတွက်စုတောင်းဘာထားလိုက်တယ်ဟုတ်ကဲ့ပြီးပြီနောက်ထပ်အင်းရောက်တော့အကိုကိုအကျိုးကျောင်းတင်ပြတယ်။အကိုလုံးပြတဲ့ပုဂ္ဂိုလ်ကလည်းဝန္တန်လုံးလို့ဇူရိယကပက်ကလေးတစ်ခုကိုမြေပေါ်မှာခင်းပြီးတော့ပြိစိကဗုဒ္ဓဘုရားရှင်များရှိတော်မူရာအယက်ဖက်တော့ရှင်ဥစွာရိုးသေးစွာရှင်ခုပူတော်ကြော့ပြီးနောက်သ
ူကလည်းသုတောင်းပတ်ပါတယ်ဘာသုတောင်းလဲနိဗ္ဗာန်ချမ်းသာတခုပဲသုတောင်းတယ်လူမဝိတုကလည်းတန်တဲ့ချောင်းကြီးအတူတူပဲအလူကံပုဂ္ဂိုလ်တွေကလည်းအတူတူပဲဘယ်လူကြောင့်ဖြစ်တဲ့ကုသိုလ်စိတ်စေတနာတွေလည်းမလိုဘူးလားဒီနေ့ညီကိုနှစ်ယောက်ကလည်းဒီလစင်ကြယ်နေတဲ့တမအာဇီဝဖြစ်အတန်ဝိနေတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါလေဝိညာဉ်တွေကဖြူစင်ပုံချင်းနေတယ်ဒူညီနေကြတယ်သို့သောသုတောင်းပတ်ပါပုံချင်းကဒူသလားမဒူဘူးဒုက္ခလုံတဲ့နိဗ္ဗာန်သုံးတတ်သောချမ်းသာကိုသုတောင်းတယ်ဒုက္ခတော့နိဗ္ဗာန်ချမ်းသာကိုသာသုတောင်းတယ်သုတောင်းလိုက်တော့ဘာဖြစ်လဲဘုရားကလည်းသုတည်ပြီးတော့ညီကိုနှစ်ယောက်နတ်ပြည်ယောက်နတ်ပြည်မှာကျင်းလီနေရာကနေပြီးတော့လောကမှာဝိပဿနာဆိုပြောပွင့်ထွန်းပေါ်ပေါက်တော်မူလာသည့်အချိန်ခါလောက်မှာညီကိုတရားလူမြေလူလောကမှာလာပြီးတတိသာရင်ဖြစ်ကြတယ်တတိသာရင်ဖြစ်ကြတဲ့အချိန်ခါကျတော့ဒီနေ့မှာမိဘတို့ဒီနေ့မှာမိဘနှစ်ပါးကကွယ်လွန်သွားကြပြီကွယ်လွန်သွားနိုင်တဲ့အချိန်ခါမှာရရှိထားတဲ့စည်းစိမ်ဥစ္စာတွေကညီကိုတရားကပိုင်ဆိုင်နေတယ်သို့သောဒီနေ့တခုသောနေ့မှာအကုန်လုပ်တဲ့ပုဂ္ဂိုလ်ကဝိမတိပြန်ရှင်ရဲ့အကြောင်းတော်သို့သွားရောက်ပြီးတရားများနိုင်ပါရင်တရားနိုင်တဲ့အခါမှာသစ္စာလေးပါးနဲ့စတဲ့နိဗ္ဗာန်ရောက်တော်တရားများကိုတဏှာကိုရရှိတဲ့အတွက်မဖြစ်လေရှိနေတဲ့ဈဉ္ဇဉ်ဥစ္စာတွေကိုညီဖြစ်သူကအကုန်ဆုံးပြီးတော့ဒါနဘုံတို့မရောက်ပြီးရှင်ရန်ပြုလိုက်တယ်ရှင်ရန်ပြုပြီးတော့ယဟန်တရားတွေကိုဒီကနေ့ပြည့်ညံ့ကျုပ်ကိုပွားများအားထုတ်လိုက်တာမကြာမီအချိန်ကာလအတွင်းမှာပဲအရတ္တပဲအရတ္တဘုံကိုဆက်ရောက်သွားပြန်ပါလေ။ညာနာဖြစ်သွားပြီ။ဘယ်နဲ့ကောင်းလားမကောင်းလား။နိဗ္ဗာန်တခုပဲဆုတောင်းတဲ့ပုဂ္ဂိုလ်နော်။ဘုဘကလူတန်းနိဗ္ဗာန်သုံးတန်းသောချမ်းသာကိုဆုတောင်းနေတဲ့ပုဂ္ဂိုလ်ကြတော့မဖြစ်တည်း။အဲ့ဒီစီးနေတယ်ကိုမစွန့်နိုင်ဖြစ်နေမကွဲနိုင်ဖြစ်နေတယ်နော်။ဒီစီးနေကဘလောက်များတယ်ဆိုတာနဲ့ပတ်သက်လို့နည်းနည်းလေးသဘောပေါက်အောင်ထပ်တော့ပြောပါမယ်နော်။ဒီနေ့မှာညီဖြစ်တဲ့ပုဂ္ဂိုလ်ကအဘိုးဖြစ်တော်မူတဲ့ယန္တာမတင်မြတ်တန်ချင်းကပြီးတော့အရှင်ဖျားဒီပြီးတော့လေဒီစည်းစိမ်ဥစ္စာတွေကိုတော့မစွန့်နိုင်ဖြစ်နေသေးတယ်မခွင့်နိုင်ဖြစ်နေသေးတယ်အဲ့ဒါကဒီပြီးတော့ဘာလို့ရမယ်ဆိုတာကိုဒီပြီးတော့ဆုံးဆုံးမှာတော့ဘုရားစသည်ဖြင့်သူကရင်ပြတယောက်တော့အဘိုးဖြစ်တဲ့ပုဂ္ဂိုလ်ကဝိပါဒိပြည့်ရှင်အတွက်ကန္နကုရိကျောင်းတော်ကြီးတခုဆောက်လုပ်ပြီးထူထမ်းဖို့ရာအတွက်အကြံပေးလိုက်ပါတယ်အဲ့ဒီခါမှာဝိပဿနာဖြင့်အတွက်ကန္နကုရိကျောင်းတော်ကြီးဒီကုကို၆တော်ပြီးလူရန်ပူဇော်ပါတယ်လူရန်ပူဇော်တဲ့ကျောင်းရည်စေချအပွဲမှာကန္နကုကြီးပါဝင်ခြင်းမှာဓမင်းပေခန့်ဆိုတာအဲဓမင်းပေအယူဆကတော့ခွန်ကြီးတို့လည်းအတိကြတော့မရေတွက်တာပါဘူးเนาะဧကတော့ကြော်တဲ့သဘောရှိတယ်ဘယ်နည်းဧကဆိုတာနဲ့ပတ်သက်လို့အတိကြမပြောနိုင်ဘူးတချို့ကတော့ခွန်ကြီးဧက၈ဧကပါဝင်ခြင်းတော်ရှိမယ်ဆိုပြီးတော့အတိပြောနေတယ်เนาะဒီတော့ကျောင်းတော်ကလည်းတော်ကြီးပုံတော့ရတယ်အကျောင်းကတော့ဝိမတိဘုရားရှင်ကတို့တို့တက်တက်နှစ်တင်းများမှာပွင့်ထုတ်ပေါ်ပေါက်တော်မူတဲ့ဘုရားရှင်ဖြစ်ခြင်းကြောင့်အလုံးထွန်းကျင်းတော်မူတဲ့ဘုရားရှင်ဖြစ်တော့ဘုရားရှင်တင်းတော်မူရင်ကျောင်းကတော့ကုသလဖြစ်၅ပေ၆ပေလောက်တကပေါက်ကြီးတဲ့ကျောင်းမျိုးတော့ဟုတ်ပုံမရဘူးနော်တော်တော်လေးရေရေပြင်းပြင်းမြင့်မြင့်နဲ့တော်တော်ကြီးကြီးရေရေခန်းခန်းနန်းနန်းကျောင်းတော်ဖြစ်ပါလိမ့်မယ်အဲ့ဒီကျောင်းတော်ရဲ့ပဝန်းကျင်မှာဗရမယားရဲ့အပြစ်ခင်းလိုက်တယ်။ဗရမယားအပြစ်ခင်းပြီးတော့မှကျောင်းသူအနုမောဒနာပွဲကြီးစီရင်ခြင်းပါပါတယ်။အဲ့ဒီကံမှာဝိပဿနာပြန်ခြင်းကကြွမလာဘူး။ကြွမလာတဲ့အချိန်ကကြတော့အကိုဖြစ်တဲ့ပုဂ္ဂိုလ်တန်ချင်းကပြီးတော့အကျိုးအကြောင်းမင်းပြန်ဖျောက်ထားတဲ့အခါမင်းရဲ့ဗရမယားယန္တာလေးနဲ့ပတ်သက်ပြီးဘုရားရှင်ကတောင်းမြှောက်နိုင်ခြင်းတယ်။ဒါကြောင့်မင်းဘုရားရှင်ကိုမင်းရဲ့ဥဒိညက်တွေကိုအကျိုးအကြောင်းအစုံနေပြည့်စုံတင်ပြလျောက်တော့ပါဆိုပြီးတော့မိတ်ရှိလိုက်တယ်။အဲဒီခါမှာဝိပဿနာပြန်ရှင်းချမ်းကိုသူကတော့ပြည့်လျောက်တော့ပါလေ။ညဆောဘုရားခန္ဓာကုကြီးကျောင်းတော်ကအဓိခိုင်တော်မူဟာဗရမယယရဏတေတိဘုရားရှင်ကြောင်းကြမမဲဗရမယယရဏတေနဲ့ပတ်သက်လို့ဘုရားရှင်ကြောင်းကြတော်မမူပဲဒီမိတော်ရဲ့တောင်းဝန်သာဖြစ်ပါစေ။ဆိုပြီးတော့သူကနှစ်ယောက်ထားတယ်။အဲ့ဒီအခါကျတော့မှသူကဘုရားရှင်ကလည်းကြွရောက်ပြီးတော့ကန္နကုကြီးကျောင်းတော်ကြီးကိုအထူးခံပါတယ်။သူဥဒိညက်ကပါလဲလို့မြင်တော့
ဤပရမယရဏာပြေကိုအလိုရှိတဲ့ပုဂ္ဂိုလ်ကျောင်းတော်သို့လာတဲ့ပုဂ္ဂိုလ်မဲ့ပုဂ္ဂိုလ်မဆိုလက်တဆုပ်ယူစေဆိုပြီးသူကဒီလိုကြီးညာထားပါလေ။ဘာဥဒိကျင်လဲလို့မေးတော့ကျောင်းတော်ကိုမလာခြင်းတဲ့ပုဂ္ဂိုလ်ဒီဟာလဲပရမယရဏာကိုအလိုရှိတဲ့အတွက်ကျောင်းတော်သို့ရောက်လာမယ်။ကျောင်းတော်သို့ရောက်ကြည့်လာခဲ့ရင်ဘုရားရှင်ကိုဘုမြင်ရတဲ့အတွက်ဘုမြော်ကြော့ရတဲ့ကုသိုလ်တွေသူတို့ကံတမှာဖြစ်မယ်။ဘုရားရှင်ထံမှချုပ်မြေကုန်မြတ်တဲ့တရားစကားတွေကိုနိုင်ကြွယ်ရခြင်းတွေပဲဆိုရင်လည်းတရားကိုနိုင်ရတဲ့ကုသိုလ်စေတနာတွေများစွာဖြစ်နေတယ်ဆိုတာသူတို့ကသိတယ်။သူကသိချင်တယ်။ဒီလိုကုသိုလ်များတွေတိုးပေါင်းခံခြင်းအကျိုးမှာရည်ရွယ်ပြီးတော့သူကပရမယရဏာတွေကိုကန္တကုသိုလ်ကြောင့်ကြောင့်ကြီးပဝန်းခြင်းမှာသူကပစိဒုံနိလအောင်ခင်းခြင်းထားပါလေ။ခင်းခြင်းထားလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲ။ရမယရဏာဒီလာပြီးယူတတ်တယ်နော်မကြာခင်အဲ့ဒီပစိဒုံနှစ်လောက်အောင်တမင်းပဲခတ်ခင်းကျင်းချတဲ့ဗရမယရဏာဒီကုံသွားတယ်ဘယ်နဲ့လဲတရားနာပရိသတ်တွေတော့ပြီးမကြည့်ရင်ဘူးလားဟိုမယူယူဖို့ကိုကြီးမတိုက်တော့ဘူးနော်ကြီးဖို့တော့တက်ကြုံပါလေအဲ့ဒါမှဒီနေ့ကြတော့မဖြစ်တာလေဗရမယရဏာဆိုတဲ့ကျောင်းအပြင်မှာခင်းကျင်းထားတဲ့တွေကကုံသွားပြီဒီနေ့မှသူကဝိပဿနာပြင်ကိုသွားရောက်ပြီးခုမျိုးကတော့နေတယ်ဘုရားရှင်ခြေတော်ရဲ့မှာသခွားငမြုပ်သီးလို့သူတို့ကတော့ဒီလိုအဆွန်ရှိတာပေါ့နော်သခွားငစင်သီးဆိုတော့ဘာဆိုတော့မသိဘူးအဲ့သခွားသီးလောက်ရှိတယ်ဘုရားမြတ်ဝေလိဝိယကျောင်းမြင်ရွံ့ယရနာဤတစ်ခုကိုဘုရားရှင်ခြေတော်ရဲ့မှာချက်ခါဘာဥဒိညေလဲလို့ပြီးတော့ဘုရားရှင်ခန္ဓာကိုယ်တော်မှယုံကြည်တော်တွေကအမြဲတမ်းဂုဏ်ပြုနေတာဖြစ်တော့ဒီယုံကြည်တော်တွေကဒီဝိရိယကြောင့်ဉာဏ်ရဲ့ယရဏကြီးကိုသွားဟလိုက်တဲ့အခါဝိရိယကြောင့်ဉာဏ်ရဲ့ယရဏကယုံကြည်တော်တွေကတော့ဘုရားရှင်ရဲ့ခန္ဓာကိုယ်ပေါ်သို့တဖန်ပြန်ပြီးတော့အယောဟပ်ပြန်တယ်အဲဒီလိုဟလိုက်တဲ့အခါမှာဘုရားရှင်ကိုကုမြင်ရတာသူအမြတ်ဖြစ်တယ်အမတန်စိတ်သက်ကြီးညူးတယ်အဲဒီလိုညူးတဲ့အတွက်ဒီလိုဘုရားရှင်ကိုသူကုမြော်ခြင်းနဲ့ဆိုတဲ့ဥဒိညေဖြစ်သခွားဒီကလောက်ရှိနေတဲ့ကုက္ကလကိုင်းသခွားလို့ခေါ်ဆိုတဲ့သခွားဒီအကြီးစားပါပဲအဲ့သခွားဒီလောက်ရှိနေတဲ့ဝေလူရိယကြောင့်ရဲ့ယရနာကြီးကိုမျက်ရှင်ခြေတော်ရင်မှာထားပြီးပူဇော်ထားခြင်းဖြစ်ပါတယ်သို့တော့ဒီနေ့မှသူကမျက်ရှင်ရှိတော်မှမှာမျက်ရှင်ထမ်းမတရားစကားတွေကိုနိုင်နေတော့ဘုံနာကြီးတယောက်ကမျက်ရှင်ခြေတော်ကိုဥဒိုက်တယ်လို့ဘာလို့လုပ်ပြီးတော့အဲ့ဒီဝေလူရိယကြောင့်ရဲ့ယရနာကြီးယူသွားပြန်ရောလူတော်ရဲ့စိတ်ကတော့မကောင်းဖြစ်တာ။စိတ်မကောင်းဖြစ်တဲ့ခါကျတော့ဘုရားရှင်ကသူ့ကိုအမင်းကြီးရဲ့။တင်းရဲ့ပစ္စည်းဥစ္စာယရနာတွေကိုသူတို့ဘာမယူစေခြင်းဘူးဆိုရင်ယူစေနိုင်တဲ့နိလန်ကောင်းနေမရှိဘူးလားလို့ဘယ်တော့ပဲဘုရားရှင်ကအမင်းရှိပါလေ။အဲဒီခါကျတော့သူကဘာလုပ်လဲ။နောက်ကမစိဒုံနိလန်ဘာမြတ်ယရနာတွေဒုတိယအရင်ချက်ပြီးခင်းရတယ်။ခင်းပြီးတော့အဲ့ဒီမှာသူကဆုံတောင်းနေ။ဘာဆုံတောင်းလဲ။သူရဲ့ရှင်းတဲ့ဥစ္စာတွေကိုသူမပေးပဲမြည်သူတစုံတစ်ဦးတောင်မြမယုံနိုင်ပါစေသတည်းဆိုပြီးတည်ဆုတောင်းတယ်။အဲဒီဆုတောင်းရဲ့နောက်ဆုံးလေးကိုနည်းနည်းဒီကကြီးတွေအကဲခတ်တတ်နေခင်းတယ်။ရှင်းတဲ့ရင်ရောက်ဖို့ဆိုတဲ့ဥဒိယကြီးဘာမလဲဘူးလား။ဟုတ်တယ်။အဲဒီဥဒိယကြီးမှာလည်းရတဲ့ရှင်းတဲ့ကိုဘယ်သူမှမယုံနိုင်ပါခြင်းနဲ့ဆိုတဲ့ဥဒိယကြီးလည်းပွားနေတယ်။မြဲရမှာနံပါတ်တင်းရမှာငါပင်းလိုက်တာခိုင်တဲ့ခိုင်တော့အောင်ကျိုးစားလိုက်တာနိဗ္ဗာန်ရဖို့ဆိုတဲ့ဥဒိစ္စတွေကမေ့သွားတယ်ဟုတ်တယ်မလားဒီလိုလမ်းမပါဆိုတဲ့ဥဒိစ္စတွေကမေ့သွားပြီမေ့သွားပြီဟုတ်တယ်မလားမေ့သွားလိုက်တဲ့အချိန်ကကျတော့ရဲရမှာတန်ပတ်တင်းရမှာတပ်ပင်းဆိုတော့ကံကိုထရုံတဲ့အချိန်ကမှနောက်ထပ်ချန်ရန်ထတဲ့ဝိသရဏဥပဒံကြီးရဲ့စွန့်အင်ကပုံဖော်ပေးလိုက်တယ်ဘုဖို့ဝိနေတော့ဘာဖြစ်လဲ။ဘုရဲ့တကဘာခရီးကိုဖြတ်ကျော်ပြီးလာခဲ့ရပါလေ။ဝိပတိပြည့်ရှင်သန္တာတော်ကနေပြီးတော့ဘုရမပြည့်ရှင်သန္တာတော်အထိဘုရဲ့တကဘာခရီးကြပါလေ။တကဘာရဲ့တန်တန်းကိုရင်ွဲ့ကြည့်မယ်ဆိုလို့ရှိရင်လူတို့တန်တန်းအဖြစ်ရင်ွဲ့လို့မရနိုင်တော့အောင်အလုံးအလုံးရှင်းပြရတာပါလေ။အလျာဒီဥဇနာအနံဒီဥဇနာအစောက်ဒီဥဇနာရှိနေတဲ့အထက်မှာအခေါင်းအပေါက်မရှိတဲ့ကြောက်တော်ကြီးဒီတော်ကိုငက်ကလေးတစ်ကောင်က
နှစ်တရာကြာမှာတစ်ချိန်တော့တော့ပြီးလောကီနဲ့ပေါ့မယ်ဆိုရင်အဲ့ဒီတောင်ကြီးကကိုကြီးကောင်းမှာတကဘာတက်တန်းမကုန်သေးဘူးဆိုပြီးတော့ဒီလောက်အထိစီလျာဘုံကိုနှိမ့်စာပြီးခေါ်ထားတာလည်းရှိပါတယ်နော်အဲ့တော့စီလျာလှတဲ့ကဘာဘောင်းဘယ်လောက်လဲခိုးစင်တဲ့ခေတ်ကဘာဒီတကဘာတကဘာမှာဒရဝါတခုတည်ခြင်းပြည့်စည်ရတဲ့အယိုးတွေကိုစုပုံလိုက်လို့အယိုးတွေကလည်းမဆွေးမြေ့မပြည့်စည်ကြဘူးဆိုရင် ဝေဘုံလာကြောင်လောက်မြင့်တဲ့တောင်ကြီးတောင်ဖြစ်နေတယ်ဆိုပြီးဒီလိုခေါ်ထားတဲ့တုတ်တန်တွေလည်းရှိပါတယ်။ထိုခေတ်ထိုချိန်ခါလောက်ကဝေဘုံလာတောင်ကြီးဒီယုဒနာခန့်လောက်အချင်းမြင့်မယ်လို့အဆိုရှိပါတယ်နော်။အဲ့တော့ဒီယုဒနာအရင်ပြည့်ကတော့အမျိုးမျိုးရှိပါတယ်။ဒီတော့ဆိုလိုတာကတကဘာတကဘာမှာသတ္တဝါတို့သိခြင်းပြည့်စည်တဲ့အယုဒေကိုစုဆောင်ရလို့ဒီအယုဒေကလည်းမဆွေးမြေ့မပြည့်စည်ခဲ့
ဆိုတော့အယိုးတွေကိုတောင်းလို့ပုံပြီးတော့နေရတယ်။အဲဒီတော့ကိုယ်စက်လေးကဘာဆိုတော့တောင်းလို့မဘလို့လို့ရှိနေ။ကိုယ်စက်ပြန်တလုံးပဲ။လူနဲ့နိဗ္ဗာန်သုံးတလောချမ်းသာကိုဆုတောင်းတဲ့အထက်မှာနိဗ္ဗာန်ချမ်းသာတစ်ခုကိုသာဆုတောင်းနေတဲ့အကိုဖြစ်တဲ့ပုဂ္ဂိုလ်ကတော့နိဗ္ဗာန်ဒီဘုရားရှင်ရဲ့တဏှာတော်တွင်မှန်တဲ့ကအရတ္တဘုဆက်ပြီးတော့ပြိဋိဘံစံမသွားရဘူးလားစံသွားရညီဖြစ်တဲ့ပုဂ္ဂိုလ်ကြတော့ရှိစိတ်အပေါ်မှာရှိစိတ်ဥစ္စာလို့အတိမမြင်ရဲ့အဝိဇ္ဇာတွေ့တဲ့မမောတွေတဏှာဆွေးနွေးနေတဲ့ဥပဒဏ်ကြီးခြံရံပြီးတော့ကုသိုလ်တင်္ခါရကံကြီးကိုထူထောင်လိုက်တဲ့အတွက်ဒီတင်္ခါရကံကြီးကအကျိုးပေးလိုက်တဲ့အခါမှာဒီနေ့ဥစ္စာအပေါ်မှာတွေ့တာမင်မောနေတဲ့စိတ်ဓာတ်ကြီးနဲ့ခွဲလို့ရသေးလားမခွဲနိုင်ဘူးဒီတော့မခွဲနိုင်တဲ့အတွက်အယိုးတွေတောင်းအလုံးပေါင်း90တလုံးတော့စုပုံပြီးသိကြည်ပြည့်စည်ရတဲ့ဘဝတွေကိုမင်မောတာနဲ့မတူဘူးလားဒီနေ့ဒီတော့အဲ့တော့ခွဲနိုင်တာနဲ့မခွဲနိုင်တာဒီကိစ္စတွေမျိုးကြီးပြင်းကောင်းဟမ်ခွဲရင်နဲ့တွဲရင်ပြင်းကောင်းအဲ့ဒါပဲစဉ်းစားကြနော်ကောလုံးကောင်းတယ်မလိုက်နိုင်ဘူးဆိုရင်မဖြစ်ဘူးလေဇောတိကတတိကတို့တောင်းလုံးပုံပြီးတော့သိခြင်းပြည့်စည်ရတယ်အယိုးတွေတောင်းလုံးပုံပြီးသိခြင်းပြည့်စည်ရတယ်ဘဝတွေကိုမင်မောနေတာနဲ့မတူဘူးလားတူနေတယ်ဒါကြောင့်နည်းနည်းတတိတော့ရှင်းချဖို့လိုပါတယ်နော်ခုဒီနေရာမှာဒီနေရာမှာဘုရားရှင်ခြံတော်မှာခொနဲ့ကလေမဖြစ်တဲ့ပုဂ္ဂိုလ်တို့ကနေပါတဲ့ဖြစ်ခြင်းဥစ္စာကိုပဲဖြစ်စေမြတ်ပြတဲ့ဖြစ်ခြင်းဥစ္စာကိုပဲဖြစ်စေနေပါတဲ့ဆွေမျိုးသားချင်းကိုပဲဖြစ်စေမြတ်ပြတဲ့ဆွေမျိုးသားချင်းတွေကိုပဲဖြစ်စေဒီအနွယ်လေးကိုအကုန်ဖြတ်တော်မူဇံမုတ်ကြီးကိုပဲဖန်ရင်ဆုံးတဲ့ဝိသကချင်းကိုဝတ်ဆင်ပြီးတော့ဟာအယံကြီးတော်သူ့ဘောကိုဆုံးပါလေအယံမထောင်တဲ့ယဟန်ဘောင်ကိုမရောက်ပြီးရှင်ယံပြုလာပြီအဲ့လိုရှင်ယံပြုလာတဲ့အချိန်ကမှမဖြစ်နဲ့မနတတံဟူသောဝေရိယသတိစရဏပရမတ္တယတံတို့တော့အဘိရတ္တပေါင်းဤဝေကေသာရဘောင်တို့ဝင်ရောက်ပြီးရှင်ပြုလာတဲ့အချိန်ခါမှာကာယကံဖြင့်လည်းသောတိမှုရှိတယ်ဝစီကံဖြင့်လည်းသောတိမှုရှိတယ်မနောကံဖြင့်လည်းသောတိပြီးတော့သံဃာမှာနေထိုင်တယ်ယောင်ရဲလွယ်တဲ့စိတ်ဓာတ်လည်းရှိတယ်သံဃာဝုဒ္ဓချင်းဆိုတဲ့ဉာဏ်ရက်တိကိုလည်းခန္ဓာရင်ရှိအောင်ကြည်ညာပြုတ်ကိုပွင့်မြတ်အပ်ထုတ်ပြီးနေထိုင်တယ်ကာယဝိဝေကစိတ်ဓာတ်ဝိဝေကဥပရိဝိဝေကခေါ်တဲ့ဝိဝေကသုံးပြန်တဲ့မူလရောပြောပိုက်နှိမ့်ချိုက်တဲ့စိတ်ချလည်းရှိတယ်။အဲဒီလိုစိတ်ချရှိနေတဲ့ပုဂ္ဂိုလ်တို့ကဒီနေ့မှမိင္ကြီးယောက်ျားကြီးကတွေ့ရှင်မင်းကိုလာပြီးတဏှုဥတ္တိဆိုကြတော့အရှင်မင်းညာတည်တော်မူပါအရှင်မင်းရဲ့လေသမားတို့ဖြစ်နေတဲ့အရှင်ယောက်ျားတို့ကအရှင်မိမြတ်ကိုပုံမှန်ပုံမှန်အခွန်ပါဏာဆက်တာနေတဲ့ပုဂ္ဂိုလ်ရှိတဲ့ဥဒ္ဒရီကိုတို့ကအောင်ရဆုံးပေးနေတဲ့ပုဂ္ဂိုလ်ဖြစ်တဲ့ထိုပုဂ္ဂိုလ်ကအခါမှာတော့အယတိတော်သမုဒ္ဒိတ္တကိုဆုံးပေးပြီးသမုဒ္ဒိတ္တကိုရိပ်ပယ်ပြီးတော့ခိုင်းစုံတဲ့ဝတ္တငါနဲ့ဆင်းမြန်းပြီးအယတိတော်လူပေါ်မှာအယံမထောင်တဲ့ယဟန်ဘောင်းကိုဝင်ရောက်ပြီးရှင်ယံပြုနေပြီဖြစ်တယ်။ဒီလိုရှင်ယံပြုတဲ့အချိန်ကမှလည်းဒီပုဂ္ဂိုလ်ဟာပုပ္ပောသတ္တမဏိဘက်ကာယကံဖြင့်လည်းဆောင်းသိပြီးနေတယ်ဝစီကံဖြင့်လည်းဆောင်းသိပြီးနေတယ်က
ကိုယ်ဖြင့်လည်းသံသီးမှုရှိတယ်နှုတ်ဖြင့်လည်းသံသီးမှုရှိတယ်စိတ်ဖြင့်လည်းသံသီးမှုရှိတယ်ဒီလိုသံသီးပြီးတဲ့အချိန်ခါမှာရတယ်နဲ့ကြောင်းလွတ်ပြီးတော့အယောင်ဝေကစိတ်ဝေကဥပ္ပရေဥဝေကခေါ်တဲ့ဥဝေကသုံးပြန်မှာမွေးလျော်ပြောပိုက်နှိမ့်ချပြင်းနေချိန်ပါလေလို့ဒီလိုများလာပြီးလျှောက်ထားကြတယ်ဆိုရင်မင်းတကားတော့မင်းများဖက်ကဘယ်လိုများပြောမလဲ ဣတုမေဘောသောပုရိသောပုဏ္ဏေဝါဩဒုက္ခတကောကပရိဘောကရဝရာတိဝတ္တကောဘောဩမိညေယောကြသောပုရိသောတွေ့ရောကြသည်ဣတုပြန်ရောက်၍၎င်းဗန္တိပုဏ္ဏေဝါတပန္တန်လျင်မေငါအာမေငါဤကတကောနေသမတိကပရိဘောအရှင်ရောက်ကြသည်ကရကရကောအခွန်တို့ကိုပြုလို့၍ပြည့်တတ်တဲ့ပုဂ္ဂိုလ်သည် ဟာတိမောတကောစိတ္တဥစ္စာကိုကြီးပွားထုတ်တဲ့အောင်ဆောင်ရည်တဲ့ပုဂ္ဂိုလ်ဒီဟောတို့ဖြစ်ပါစေ။ခွန်တို့ဖြစ်ကိုပြန်ပြီးဆက်တာနေတဲ့ပုဂ္ဂိုလ်ဖြစ်စည်းစိမ်ယန္တနာတွေကိုကြီးပွားထုတ်တဲ့အောင်ဆောင်ရည်တဲ့ပုဂ္ဂိုလ်ပဲထပ်မှန်ပြီးဖြစ်ပါသေးလို့သင်ပြောမလား။ဒီမေဖို့ကိုဖျားရှင်ကအမေအဲ့ဒီခါမှလည်းနောဟိတံမတိအထံခေါနံမယမေဝဝိပါတိယမပိပစ္စုံမတိယမပိအာသရိနာပိန
ပိတရခဝရဏဂုတိသံဝိဒိယမမြတ်စွာဘုရားတပည့်တော်ဒီလိုလူထွက်ခိုင်းဖို့ဆိုတဲ့သဘောတရားဘယ်လို့မှမဖြစ်နိုင်ပါဘူးတကယ်စစ်စစ်အားဖြင့်တော့တပည့်တော်ကဒီပုံကိုယ်ကိုရှေ့ခွင့်ရမယ်ခင်ဦးကျိုးဆိုရမယ်ကြွလာတဲ့အခါမှလည်းဤမန္တိတုံတော်မူပါစသည်ဖြင့်နေရာဖြင့်ပြင်ကြရမှာဖြစ်ပါတယ်စွမ်းတန်ကရောင်းစည်းဆိုတဲ့ပစ္စည်းလေးပါတို့ဖြင့်လည်းတပည့်တော်ကဒီလိုယဟန်တော်မျိုးကိုဖိတ်မှန်ရမှာဖြစ်ပါတယ်တရားနဲ့မျောညီနေတဲ့အဆောင်ကြောင့်ဒီကိုယ်နဲ့စီမံခံခွင့်ပြည်ပြမှာဖြစ်ပါတယ်ညသောဗျာဆိုပြီးတော့တရားထားအဲ့ဒီကောင်မှကဲဒီလိုဆိုရင်ဒီကောင်တို့မြင်ညာမြင့်မောက်ဘဝမှာလက်ငင်းတွေ့မြင်သိရှိနိုင်တဲ့ယဟန်ပြည်ပါခြင်းအကျိုးတရားဒီချင်းချင်းရှိရလားမရှိဘူးလားလို့ဒီလိုပြန်ချင်ကအမေးကြည့်ပါတယ်ရှိပါတဲ့အကြောင်းအဇဒဒံမင်းကပြန်ပြီးတော့တင်ပြတရားထားပါတယ်သို့တော်သူကလည်းနဲ့မကျင်ရဘူးရဲစင်ကလည်းခုကတရားဟောဖို့ရာအတွက်ဏိတန်းချင်းနေတာသာဖြစ်ပါတယ်နော်အစဉ်အတည်းမြင်မှလာတဲ့ယဟန်ပြုခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားတွေကိုရဲစင်ကအသေးသေးခေါ်တော်မူခြင်းနဲ့အတွက်စကားဏိတန်းပြုနေုံပဲရှိသေးတယ်တရားကခေါ်နေတာမဟုတ်သေးဘူးနော်ဏိတန်းပြုုံပဲရှိသေးတာဟုတ်တယ်မလားအဲ့ဒါတရားနာပိဋကတိသဘောပေါက်လို့တို့ရဲ့နော်ဒါပြင်းနဲ့ဒီညကအချိန်ကစီးသွားပြီဖြစ်တော့ဘယ်နဲ့တော့အဲ့ညီရတယ်ပဲဒီနေရာမှာတရားတင်ချလို့